ကျမန္မာエアポートဖြစ်ပါတယ်မျော်လင့်ချန်ပီယံတို့ထားချင်းအွန်လိုင်းကနေပြီးတော့မှစံစာလဲလာတဲ့အဆီဇင်ကနေပြီးတော့မှဂျိုဆိုပါတယ်ဒီညနေမှာကျမတို့ ਨੇ ဒီစံစာလဲလာပွေးရန်အတွက်အချိန်ပေးရတဲ့အတွက်ကြောင့်အယံကိုဂျေဆုတက်မာတယ်ကျမတကယ်ကိုဝမ်းသာပါတယ်ဒီကနေ့ကျမတို့လဲလာမဲ့ဖျားသခင်နှုတ်ကပတ်တရားတို့ရဲ့ခေါင်းစဉ်ကိုဘလို့တက်ထားတလေဆိုတော့မမြင်ရတော့ရန်သူမမြင်ရတော့ရန်သူလို့ခေါင်းစဉ်တက်ထားပါတယ်တို့ဒီ2029ခုနှစ်မှာ ဟိုဘောနခုလောက်စင်ဂျွန်လထဲရောက်နေပြီဒီဂျွန်လထဲမှာလူတွေတော်များๆဖြားณาကြတယ်နေရဒိုင်းတပါမြေကြီးတခုလုံးជី့မဲ့စင်ဖြားณาရဲ့လူတွေတော်တော်ကိုများတယ်ကျမတို့ကပါမြေကြီးကအရင်ကောဖြားณาမှုတွေအလောက်မများခဲ့ပါဘူးတင်းဟိုဘောနလုံခဲနိဘောင်တဲ့ယာတုံးကလေဟိုဘောနဘင်းဖြူကိုကလေးတွေချောင်းဆူပျောက်စေနေနေဈေးဆိုင်တွေမှာရောင်းခဲ့တယ် အဲ့ဒါဘယ်တော့ငှလဲဆိုတော့ဗောနောဒီလွန်ခဲ့သောနှစ်ပေါင်းတရားကြော်ကြောက်ပေါ့ဝင်ကျင်းတော့ငှဖြစ်ပါတယ်။အောင်မကသေးဘူးဗောနော1940ဒီ1950အစောပိုင်းတုန်းကလိုဘိုတမီဆိုတဲ့ကုသမှုတစ်ခုပြုလုပ်ခဲ့တယ်။ဒီလိုဘိုတမီဆိုတာကစိတ်ကစင်ကြရဖြစ်တဲ့လူတွေအုံနာဝေဒနာယောဂရှင်တွေကိုသူတို့မလုပ်သာအုံနာကိုဗောနောအလွာလိုက်ခွဲပြီးတော့မှကုတာတဲ့အရာတစ်ခုဖြစ်တယ်။လိုဘိုဆိုတာဗောနောအုံနာရဲ့အစိတ်ပိုင်းလေးတွေကိုပျောပြတာ။ဒါကြောင့် ကတဲ့ဘောနော်ဒီအထမီကဘောနော်ဒီလိုပိုင်းလိုက်တာအုံနှောက်ကိုဘောနော်အလွာလိုက်အလွာလိုက်ပိုင်းပြီးတော့မှလူတွေကိုယောဂကုတာခဲ့တယ်အဲ့ဒီယောဂကုတာတဲ့အတွက်ကြောင့်အဲ့ဒီဘောနော်ဒီဒီလိုဘိုတမီကိုတီထွင်လိုက်တဲ့ပုဂ္ဂိုလ်ကလေနိုဘယ်ပရိုက်နိုဘယ်ဆုတောင်ရရှိခဲ့တဲ့လူတရားဖြစ်ပါတယ်ဒီနေ့ဒီချိန်မှာဒီလိုဘိုတမီနဲ့ပတ်သက်ပြီးတော့မှဒီအုံနှောက်ကိုဘောနော်ဒီအလွာလိုက်ဆင်းပြီးတော့မှကုသမှုက ဒီနေ့ဒီချိန်မှာကျွန်တော်မလုတ်တော့ပါဘူးဘာဖြစ်လို့လဲဘာဖြစ်လို့ဒီနေ့ဒီချိန်မှာမလုတ်တော့တာလဲဘို့ဆိုတော့တိတ်ခိုက်တန်ရတဲ့အများကြီးရရှိခဲ့တယ်အမျိုးသမီးတယောက်ပေါ့နော်သူအသက်33နှစ်တုန်းကဒီလိုဘူအမျိုးသမီးပေါ့နော်အဲ့ဒီကုသမှုအောင်းနောက်ကိုအလွာလိုက်ပေါ့နော်အဲ့လိုမျိုးဖြတ်ပြီးတော့မှကုသမှုကိုသူခံခဲ့တယ်အဲ့ဒီအမျိုးသမီးကဘာဖြစ်ခဲ့သလဲဆိုတော့ပေါ့နော်အဲ့လိုကုပြီးနှာပိုင်မှာ သူရဲ့ပါဇက်အရာဒါလေဘာမှမခံစားရတော့ဘူးဒါမှမကြသေးဘူးသူအလေဟိုငါလိုမျိုးပဲရေရေကိုစောက်တယ်ပြီးရအောင်အောင်နောက်မှာစဉ်စားထွက်လာတမယအရာဘဇက်ကလည်းပြောပြီးတော့မှနိုင်လှုပ်တော့တယ်ဒါမှမကြသေးဘူးပေါ့နော်သူအသက်တံမှာတော်တော်ပျက်စီးသွားတယ်ဒါဒီယောဂဟိုပါပေါ့နော်ကုသမှုကြောင့်ဖြစ်ပါတယ်ခုနောက်လေဘုတ်တမိဆိုရဲပေါ့နော်အအောင်နောက်ကိုပေါ့နော်ဟိုအလွာလိုက်စဉ်ပြီးတော့မှကုသတဲ့အရာကြောင့်ဖြစ်တယ်အဲ့ဒီခက်ခါတောင်းက ကောင်းတယ်လို့ထင်တယ်သို့တော့ဒီနေ့ဒီချိန်မှာအဲ့ဒီကုသမှုမျိုးကိုဘယ်သူမှမလုပ်တော့ပါဘူးနောက်တစ်ခုကတော့ယောဂါကသွေးထဲမှာရှိတယ်ဆိုတော့ယောဂါကသွေးထဲမှာရှိတဲ့အတွက်ကြောင့်လူတွေမကောင်းမကျန်းမာတဲ့လူတယောက်ကိုတို့ဘာလုပ်လို့ရလဲဒီလားခနာကုမှာရှိသောသွေးတွေကိုတော့ထောက်ပြလိုက်တယ်တို့ဘာဖြစ်လို့ခနာကုမှာရှိသောသွေးတွေကိုထုတ်ပြလိုက်တယ်လဲဆိုတော့ခနာကုမှာရှိလူတယောက်ဖြေနာပြီးဆိုရင်အဲ့ဒီတော့ကပေါ့နော်လူတွေယုံကြည်တဲ့အရာကသွေး the lake ဒါမှမကတဲ့ပေါ့နော်သဲချဲသဲချဲရဲ့အယောင်ကမှအမဲရအဝါရကမမြတ်တဲ့အတွက်ကြောင့်လူကဖျားနာတယ်လို့သူတို့ထင်ခဲ့တယ်။ဆိုတော့ခနာကုမာ shift of ဘွေးတွေကိုထောက်လိုက်တယ်ဆိုရင်ခုနတော့ပြောရအရာလေးခုပေါ့နော်သွေးရဲ့သလိပ်ရဲ့ဒီသဲချဲအမဲရသဲချဲအဝါရကမြတ်တာသွားတယ်လို့သူတို့ထင်ခဲ့တယ်။ဆိုတော့ပတ္တမဝဆုံးပေါ့နော်အမေရိကသမဒရဲ့ပတ္တမဝဆုံးသမဒဖြစ်သောဂျော့ဝါရှင်တန်ကအဲ့ဒီစေကူတာမှုကိုသူက you get there သူဒီခုနှစ်တောင်ဆိုတော့1962ခုနှစ်တောင်ကဖြစ်ပါတယ်အဲ့ဒီချိန်မှာဆရာဟွန်တေကသူရခန္ဓာကိုယ်တရားပွေ၄လီတာလောက်ကိုထုပ်ပစ်လိုက်တယ်အဲ့လိုသူခန္ဓာကိုယ်ကသွေး၄လီတာလောက်ထုပ်ပီးနောက်ပိုင်းမကြာခင်မှာပဲဒီပေါ်တော့ဇမဒ George Washington ကနေပြီးတော့မှကွယ်လွန်သွားခဲ့ပါတယ်။ဆိုတော့အဲ့ဒီခေတ်တုန်းကလူတွေရဲ့ယောဂကုသမှုကိုပတ်ပြီးစဉ်းစားမယ်ဆိုဒီခေတ်တချိန်မှာရည်စရာဖြစ်ပါတယ်။ဘာဖြစ်လို့လဲ။အဲ့ဒီခေတ်ကတုန်းကဘောနော်ယောဂပေါ်တိုမြင်နိုင်တဲ့အนูဟိုပါဘောနော်ជីတဲ့ဒီမမ်ဘလူးជីတဲ့မရှိခဲ့ဘူး။ကွန်ပျူတာလည်းမရှိဘူး။ဒီနေ့ဒီခေတ်မှာဘောနော်ဒီခေတ်ပညာနီးပညာတိုးတက်နေတဲ့ Google တို့ဟာလိုမျိုးတဲ့မရှိတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။စက္ကူစာတမ်းကဆိုရင်ဘောနော်ဒီ โยคะသူတပြည့်ဒီပေါ့နော်ဒီကာလဝင်ယောဂါကလေပေါ့ပေါ့နော်အမဲပေါ့နော်ဒီအနတ်မကောင်းတဲ့လေကနေပြုလို့မယောဂါကကူးဆက်တယ်လို့သူတို့ကခြင်ထားခဲ့ကြတယ်ဆိုတော့ဒီနေ့ဒီချိန်မှာအဲ့ဒီကာလဝင်ယောဂါကအဲ့ဒါအကြောင်းမဟုတ်ပါဘူးယောဂါပို့ကြောင့်ယောဂါပို့ယောဂါကနေပြုလို့ကူးဆက်ပြန်ပွားတဲ့အတွေ့အကြုံဒီကာလဝင်ယောဂါဖြစ်တယ်ဆိုတာကိုကျမတို့ဒီကနေ့ သိရှိပြီးတော့မှသင်ယူလို့ nal လဲကြပါရဲဒီ1869တုန်းက लुइस पेस्ट ူရ်ဆိုတဲ့ပုဂ္ဂိုလ်ကပေါ့နော်ဒီယောဂပိုးမွားနဲ့ပေါ့နော်ဒီပိုးမွားပေါ့နော်ဂျမ်းစ်လို့ခေါ်တဲ့ပိုးမွားနဲ့ဒီယောဂတည်းရဲ့ဆက်စပ်ပုံကိုသူကနေပြီးတော့မှလေ့လာခဲ့ပါရဲမှုဟောပါနော်ဒီ microscope အောက်ကနေပြီးတော့မှသေချာကြည့်ရဲဆိုတော့လေ့လာတဲ့အရာစဉ်ယောဂပိုးမွားရဲ့ဖေးဖေးလေးမျက်စိနဲ့ပေါ့နော်သာမန်မျက်စိနဲ့ မမြင်ရတဲ့အိယောဂါပိုးတွေကရှိကိုရှိနေပြီးတော့ဒီယောဂါပိုးတွေကလည်းပေါ့နော်သူကတောင်လျှောက်ကြီးကိုပွားနေတယ်ဆိုပြီးတော့သူကလစ်လာတွေ့ရှိခဲ့ပါတယ်ဒါမကသေးဘူးသူဘလို့ထင်ခဲ့တလေဆိုတော့ပေါ့နော်ဥမာသန်းလိုမျိုးဒါမကသေးဘူးပေါ့နော်ဒီဖလော့လိုမျိုးဒါဒီကညအောက်မှာဥမာသန်းဆိုရင်ပေါ့နော်ဒီမြေမုတ်မှာနေပြီးတော့မှာပေါ့နော်ဟိုဒီအရာအလုံးတွေကိုဖျက်စီးတယ်ဟိုဥမာဥမာပေါ့နော်ဒီ သင်္ဃံတော်တောက so, ်တော်တို့လိုမျိုးပ so, ဲဆိုတော့ဒီပေါ်မားတွေဒီသင်္ဃံတော်တောက်တော်တွေကလူရက်ခဏကိုမှာဝင်လာပြီးနောက်ပိုင်းမှာလူကိုပေါ့เนาะဟိုစားလိုက်တယ်စားလိုက်တဲ့ပြီလေကပြားလာတယ်လို့တို့ထင်ခဲ့တယ်ဆိုတော့ခုပြောနေတဲ့ဒီယောဂကုတာတဲ့အရာလူတွေနားလည်တဲ့သိပ္ပံပညာကျမရင်းနေပတ်သက်ယောဂနဲ့ပတ်သက်ကဒီသိပ္ပံပညာ အဲတော့ယောင်ကြည့်ချက်တည်းကအချင်းတခါတော့ကလူတွေကမန်တယ်လို့ပဲထင်ခဲ့သောအရာတွေဖြစ်ပါတယ်။ဆိုတော့ဒီခေတ်တီးချိန်မှာဖြစ်လို့လဲအဲ့တုန်းကအนุကြည့်မန်ဘလူးတွေမှမရှိခဲ့တာမိုက်ခရိုစကုပ်တွေမရှိခဲ့တဲ့အခြေအကျောင်းပဲဖြစ်ပါတယ်။ဆိုတော့ဒီကုဏရကပေါ်တော့ jam theory ဒီယောကပုံပွားကိုဒီ theory ကိုရှာပစ်တွေ့ရှိခဲ့သောဒီပုပ်ကောက သူကပေါ့နော်ဟိုယောဂပိုးဆိုတာကလူရဲ့သာမန်မျက်စိနဲ့မမြင်ရဘူးဒါပေမဲ့ရှိတယ်ဆိုတော့ဒီပုံတော့ไอเดียကိုသူကနေပြီးတော့มาผ่อทุ widetilde ขึ้นไปได้ဆိုတော့ဒီခေတ်ဒီအချိန်မှာမိတ်ဆွေယောဂဘုံမှာကရှိတယ်ဥပမာကိုရိုနာဗိုင်းရပ်စ်ယောဂါကရှိတယ်တမတို့မျက်စိနဲ့မမြင်ရဘူးဒါပေမဲ့အဲ့လိုမျက်စိနဲ့မမြင်ရတော့အရာက အ빠မိကြီးတစ်ခုလုံးကိုပြောင်းပြန်လန်အောင်လှုပ်ခဲနေတာကိုကျမတို့ဒီနေ့လူသားတွေဂျုံတွေးပြီးတော့မှခံစားနေရပါတယ်။ ဆိုတော့မေဆွေဒီနေ့ဒီချိန်မှာခုကျမပြောတဲ့ဒီ covid-19 yoga ကိုကျမတို့ကြောက်တယ် virus တော့ကပိုးရစရာကျမတို့ရှိတယ်မျက်စိနဲ့မြင်ရဘူးအဲ့ဒါကြောင့်မို့ကျမတို့ဘာလုပ်ကြရတယ်လဲအပြင်သွားရင်လက်ကိုခဏခဏဆေးတယ်တကားတဲ့ကန်ပြင်းကျမတို့လက်ကိုခဏခဏဆေးတယ်ကျမတို့နာစီချောင်းဆိုးပြီးဆိုသူများကိုရဲ့မျက်နှာတက်တက်မှချောင်းဆိုးနာစီတာကိုကျမတို့မကြိုက်ကြဘူးဘာဖြစ်လို့လဲဒီချောင်းဆိုးနာစီကနေတဆင်ဒီသွေတွေပေါ့နော်ဒီအရင်လေးတွေပါလာတဲ့အခါမှာဘာဖြစ်ရတာမလေကနေပြီးတော့မှ ပြန့်ပွားတယ်ဒီကနေ့စိယောဂူပိုးတွေပြန့်ပွားတယ်ဆိုတာကိုကျမတို့နားလည်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ် ဒါကကျမတို့ရဲ့ခန္ဓာကိုယ်စမယေးနဲ့ပတ်သက်ပြီးတော့မှဒီမမြင်ရတော့အရာလေးတစ်ခုကကျမတို့ကဘာမြေဒီကဘလောက်ဒုက္ခပေးသလဲဆိုတာကိုကျမတို့ဟိုနားလဲအောင်ရှင်းပြနေခြင်းဖြစ်ပါတယ်ခုနကတော့ဗိုင်းရပ်စ်ပိုးလိုမျိုးပဲကျမတို့ဝိညာဉ်ရဲ့ရာပဲမှာပြောင်းလဲပြီးတော့မှလစ်လာကြည့်ရအောင်ဝိညာဉ်ရဲ့ဗိုင်းရပ်စ်ပိုးကျမတို့မြင်စိနေမမြင်နိုင်ဘူးဒါမှကျမတို့ကဘာမြေဒီကိုတော်တော်ဒုက္ခပေးနေတဲ့အရာတွေက ပါဖြစ်မယ်လို့ထင်တယ်လေဒီညနေဒါလိလေယောမနီနေခဲ့တော့ဒီတနားတွေယောမာပေါ့နော်နေခဲ့တဲ့ဒီသခင်ယေရှုနာဇရက်မြို့သားယေရှုကလွန်ခဲ့တော့နေပံကထောင်တုန်းက ပုံပမာလေးတစ်ခုကိုသူပြောပြခဲ့ပါတယ်။အဲ့ဒီပုံပမာကိုဘယ်မှာတွေ့နိုင်သလဲဆိုတော့ရှင်မသက်ခရခန်းကြီး၂၅မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဘုရားသခင်နှုတ်ဘတ်တော်ကိုကျွန်တော်တို့မလစ်လာခင်ခန္ဓာလေးဥညွတ်ပြီးဆွတောင်းရအောင်။ကောင်းကင်ဘုံ၌ရှိတော်မူသောမြတ်စွာဘုရားသခင်ဤ chainId တွေ့ကြရကိုကြည်စွတ်တပါတယ်။ကိုရောရှင်ဘုရားကျွန်တော်တို့မမြင်ရသောဤ virus မမြင်ရသောဒီဒီ logar view logar data ဤ ုံွွ့တွေ့နေရတော့အခက်အခဲကောင်လုံးကိုကျွန်တော်နားလည်နိုင်ပိုးရင်အတွက်အိမ်မမြရတော့ရင်သူအချောင်းကိုကျွန်တော်လက်လာမိဖြစ်ပါ යි သေရှင်းတော်ဝင်ရတော်ပြကျိရှိတော်သားကြီးများရောက်တိုင်းပေါ်နိုင်သော်လည်းကောင်းစကားပြောမိချမပေါ်နိုင်သော်လည်းကောင်ပါရှိပစ္စနာရမမည်ကြောင့်တပါတိတော်သားရိရှိခရတ္တိနာမဂုဏ်မီပြီး၍သုတံပါရီပါအာမင် S 1> <S 1> so kunaraw a ma the khini 25 a nge 20 ne le gan ni pi lo ma 30 thi jamar do adudu phat twa cha ya aw le no phat cha ya but a ta bo upama saka ko mai mwa twa mu ji ka taw gin nai ngin do thi kaung do music ko le nai che do thu need to eat lu do thi a pyo do ka thu need to ဂျန်သူတီလာရွေးကောင်းသောစဘာနေလက္ခဏာတူသောတော်မျိုးစစ်ကိုစဘာအထယ်၌ကြဲ၍သွာလေအပင်ပေါ၍အသေးနန်ထက်သောကတော်ပင်များလဲထင်ရှားလင်ဂျွန်တို့တီအန်ရှန်ထန်တို့သွာ၍သိခင်တောင်းသောမျိုးစစ်ကိုလင်၌ကြဲတော်မူသည်မဟုတ်တော့တော်ပင်တို့တီအဘေကားဖြစ်သည်ဟုရှားကြလင်အန်ရှန်ကဤအမှုက ပြန်သူပြုတ်တော်အမှုဒီဟုဆို၏စနိုးတို့ဒီတွားရတောပင်တို့ကိုယူနှုန်းစေခြင်းကအလိုတော်ရှိသလောဟုရောက်ကြရင်အရှင်ကသူတို့ငါအလိုမရှိတောပင်တို့ကိုယူနှုန်းလျစပားပင်တို့ကိုယောနှော၍နှုတ်မိမိစိုးရင်စရာ အောင်ရှိ၏စပားရည်ဒီကာလာတိုင်အောင်အပင်မျိုးတို့သည်အတူကြီးပွားပါလေစေ။စပားရည်ဒီကာလာရောင်လေးတောပင်တို့ကိုရှေးဦးစွာရွှေနှောက်ရွက်မြင်းရှွချင်းကစီးနောင်ကြလော။စပားကိုကားဂျီနိုင်စုသိမ့်သွင်းထားကြလော။ရိတ်တော်သူတို့အားငါစီမည်ဟုအင်ရှင်ဆိုသည်ဟုမိတ်တော်မူ၏။မိတ်စေ။ ဒါကဟာတာမဟုတ်ပါဘူးကျွန်မတို့ဒီတောပင်ကတကယ်ကိုရှိပါတယ်မြက်ပင်တောပင်မြက်ပင်ဆိုတော့အရာကဒီစပားပင်နဲ့တတော်တော်ကိုတူတယ်အထူပင်ငယ်တော့အချိန်မှကျွန်တော်အင်ရှင်ကမပြောတဲ့လေအင်ရှင်ကကိုရောဟိုဟာပေါ့နော်ဟိုဟာဟိုဟာပေါ့နော်ကျွန်တော်တို့ရေရှင်ကိုတို့လာနေတယ်ကျွန်တော်တို့တွေလမ်းမှာပျိုးပင်တွေဂျဲလိုက်တဲ့အခါမှာတောင်းဆိုမျိုးစိပဲကျွန်တော်တို့ဂျဲခဲ့တယ်မဟုတ်ဘူးလား အရှင်း alle ပိုတယ်ဟောက်တယ်ညအချိန်မှာမောင်တော်အချိန်မှာယန်သူကတော်မြူစစ်တွေကိုလာပြီးခြေသွားတယ်တော်မြူစစ်တွေလာပြန်တော်မြူစစ်ကိုသူခြေသွားတာလေသူတခင်ပါပြောခဲ့တယ်လေယန်သူယန်သူကလာပြီးခြေသွားခဲ့တယ်ဆိုတော့ ဒီကနာတော့တော်뮤ဇစ်ကစားလို့မရဘူးအ යන් ကိုအစိတရဝင်နေဟိုပါတော့ပြေဝတော့အရာတစ်ခုဖြစ်ပါတယ်သုခနာသခင်ခရတောပြောခဲ့တယ်အီတော်뮤ဇစ်ကိုသူแยกခဲ့တယ်ရန်သူ ပြန်တော့ဆိုတော့ جماعه ဒီကိုရိုနာဗိုင်းရပ်စ်တင်တော့အဲ့အဲ့အဲ့သင်္ခါကာလာတောင်းတာဘောနော်တချို့ကဘလို့ပြောကြသလဲဆိုတော့ဒီတရုတ်နိုင်ငံကဘောနော်ဒီဝူဟန်မြို့ရဲ့ဒီယောဂရှာဖွေတဲ့ lab ဘောနော်ဒီအခန်းတက္ကန်ကနေပြီးတော့မှအင်ယောဂါကစတင်ခဲ့တယ်เนาะ جماعه ရုတ် internet 裡面မှာ جماعه ကြာရတယ်သတင်း裡面မှာလေ جماعه ကြာခဲ့ရတယ်။တချို့ကကြာတော့လေဒီကိုရိုနာဗိုင်းရပ်စ်ကဘောနော်ဒီဘယ်ကနေစလာတယ်လဲ ဆိုတော့ဒီဗာလဲ leno gan ni sa de lo le thoro အမျိုးမျိုးကျမတို့ကြားခဲ့ရတယ်။တချို့ကကြားလဲ 5G wireless technology gan ni ပြီးတော့မှ coronavirus ကိုသူလွင့်ခဲ့တယ်လို့အဲ့ဒီ power gan ni ပြီးတော့မှ e coronavirus ရတဲ့ထွက်လာတယ်လို့ကျမတို့ကြားခဲ့ရတယ်။ ဒါချွတ်ကြကြတော့လေဒီကိုရိုနာဗိုင်းရပ်စ်စတင်တာကစတင်ခဲ့တဲ့လူကြီးယောဂပို့မွေးထုတ်ခဲ့တဲ့သူကဘီလ်ဂိတ်ပါလို့တချွတ်ကလည်းပြောကြတယ် ဒီနေ့ဒီချိန်မှာဇမ္မာတို့ဒီ covid-19 ဟောပါတော့ဒီ virus ကဘဲကနေလာတယ်ဘဲဘဲ theory ကမှန်တယ်မားတယ်ပြောဖို့အတွက်ဇမ္မာတို့ညနေဆူယုံချင်းမဟုတ်ပါဘူးသင်္ชาดาတော့โยคะปูกาคุณน่ะตรงก็ wireless คุณน่ะ no 5g tower ကနေลามั้ยสร้าผิด navigationItem ล่ะ 5G tower ဘာပေါ့နော် 5G ဒီ wireless signal တွေကတူ啊ပေါ့နော်ဒီ signal တွေကိုပဲတူ啊လွင့်ပေးနေတာရောကားပိုးကိုမလွင့်ပေးဘူးဆိုတာကိုပေါ့နော်ကျွန်တော်တို့တာမအောင်နောက်နဲ့စဉ်းစားရင်သိနိုင်ပါတယ်ဒီနေ့ဒီချိန်မှာကျန်းစာကကျွန်တော်တို့အီကဘာမြေကြီးမှာတည်ချင်းနာချင်းအိုချင်းရဲ့နောက်ွယ်မှာအပြစ်တရား အရာအလုံးကိုဖျက်စီးစေတဲ့ဇမ္ပအပစ်တရားကိုသင်ဆောင်လာတော့ယဉ်သူရှိတယ်လို့ကျန်းစာကနေဖော်ပြထားပါတယ်။ယဉ်သူကိုကျမတို့မျိုးစိနဲ့မမြင်ရဘူး။ခုနောက်တုန်းက virus positive အသက်တခုပေါ်လာတိုင်ဖီလောက်တော့အရာမျိုးကဘာပေါ်မှာသိသိပြည့်စင်မှုတွေမြောက်များစွာရှိခဲ့ပါတယ်။ ဆိုတော့ဒီချင်းတစ်ခုရဲ့နောက်ကွယ်မှာဒီမော်မက်စီနဲ့မမြင်ရတော့ယံသူဆိုတာတကယ်ရှိပါတယ်မိတ်ဆွေ။တကင်ခုတော့ပြပါပြောခဲ့သလေယံသူကလှုပ်သွားတာဒီနေ့ဒီချိန်မှာဒီပြစင်းနေတဲ့ချိန်မှာအော်ဖရာကလှုပ်ခက်တာလာဆိုပြီးလူတွေမေကုန်မေခက်ကြပါတယ်။ကျွန်တော်ဆက်เลပြလည်လာကြည့်အောင်1965ခုနှစ်ဧပြီလ ဒေါငာပါနော်ဒီအိုကလာဟိုမာမြို့မှာဟိုအဆောက်အုံတစ်ခုတိုက်ခိုက်ခြင်းခံခဲ့ရပါတယ်အဲ့ဒီအဆောက်အုံရဲ့နာမည်က Elfriend P Moralo ခေါ်ပါတယ်အဲ့ဒီအဆောက်အုံကိုလာပြီးတော့မှ ထိခပ်ပြီးတော့မှာပေါ့เนาะတိုက်ခိုက်ခဲ့တဲ့အခါမှာလူပေါင်း1680ယောင်ဝင်လုံသွားခဲ့ပါတယ်။အဲ့ဒီမှာအပြင်းပြက်အပြင်းမဲ့တဲ့6နှစ်အောက်ကလေးငယ်တွေလည်း16ယောင်လောက်ဖေချီပြစီခဲ့ပါတယ်။ဒါမှမကြသေးဘူးလူပေါင်းငောက်အယောက်900ကျော်တန်ရာလည်းရရှိခဲ့ပါတယ်။အဲ့ဒီခေတ်ကတုန်းက America Time ပြည်မှာ The Dark ဘသူဟောပါတော့အောက်ချုပ်ခဲ့တယ်ဆိုတော့ သမဒါဂလင်တန်ပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာအဆောင်လာပြီးတိုက်ခိုက်တဲ့လူတွေကိုသမဒါဂလင်တန်ကဘလို့သတ်မှတ်ခဲ့သလဲဆိုတော့စာဒန်မကောင်ဆိုွားတရေပေါင်းတရေဘောចောင်းတွေဆိုပြီးတော့မှသူတို့ကိုဟိုວ່າပေါ့နော်ဒီသတင်းမီဒီယာကတစင်းဖော်ပြခဲ့ပါတယ်။စောပြန်ပြီးကြည့်ကြည့်ရအောင်။တချို့လူတွေဘလို့ထင်သလဲဆိုတော့စာဒန်မကောင်ဆိုွားနတ်ဆိုဆိုတာတကယ်မရှိပါဘူးလို့သူတို့ အေ wow, no, ာ်အပ okay, ေါ ya, ်တော so ့ချ ga, ိန်မြင်ယူစာ so းကြပါရယ်အကယ်၍များဇဒံမကောင်းစိုးဝကတကယ်ပဲရှိန ja ေတဲ့ဆိုရင်သူတကယ်ရှိနေခြင်းကတန်တ ja ာကြီးပဲလားလူတွေကလိုက်ပြီးတော့မှကြားကောင်းပြောတော့အရာတေလားဖယောက်ကိုမယုံကြည်တဲ့ IFS สายนี้เสียเตี่ยวกะนี่ปี่တော့มาบาပြောทားตะเลยဆိုတော့လူတွေတစ်ချက်က sudden ရှိတယ်ဆိုတာကလူတွေကိုပေါ့เนาะတမျိုးဟိုဘောเนาะไลပြီးတော့มาဟိုအပြစ်ပုံစံရှားရှိအောင်ဆိုပြီးတော့มาပေါ့เนาะတီထွင်လိုက်တော့အရာဖြစ်တယ်လို့သူရဆောင်းมาသူရထားခဲ့တယ်ဓမ္မကပြေဘူး sudden ရှိတယ်ဆိုတဲ့အရာကကျမတို့ရဲ့ဟိုလူသားတယောက်ရပြုတ်မှုနေထိုင်မှုကိုပေါ့เนาะဘာမှဓာတ်ရိုက်ဆက်သွင်းမှုမရှိဘူးဆိုပြီးတော့มาသူရထားခဲ့တယ် အမှန်တော့ဒီတွေးခေါ်ကတကယ်ကိုအဉ္စည်ရှိသောအရာဖြစ်ပါတယ်။ဘာဖြစ်လို့လဲ?ကျမတို့ကပါမြင်ကြည့်မှာမကောင်းမှုတွေနဲ့ပြည့်ဝသောအခါမှာနောက်ွယ်ကနေပြီးတော့မှလှုပ်စံတော်သူကျမတို့မမြင်ရတော့ရန်သူကအနေနဲ့ပြုတ်လောက်ခဲ့တယ်ဆိုတာကိုပြန်မြင်ရမှာဖြစ်ပါတယ်။လွန်ခဲ့သောတိတ်မကြာခင်တော့ပေါ့နော်ကနေဒါတိုင်းပြည်ကနေပြီးတော့မှ Nova Scotia မှာ လေလေးထွက်လာတယ်အဲ့လိုနေထွက်လာတဲ့အရာကファမနိအရောက်မဖြစ်မဟုတ်တဲ့အတွက်ကြောင့်အဲ့ဒီမှာဆောင်းပါရေတော့သူတယောက်ကဗာရေးတဲ့ဗာရေးခဲ့သလဲဆိုတော့ Toronto sun describe it as calculated and everstar so Toronto ဘာပေါ့နော်မြို့ပေါ်မှာထွက်လာတော့နေကတကယ်ကိုမကောင်းမှုနဲ့ပြဝတော့နေအောင်ကြီးပါဆိုပြီးတော့မှဆိုင်ရေးသူတယောက်ကနေပြီးတော့မှဆိုင်ရေးခဲ့ပါတယ် အာမကသည်ဘူဆိုဗီယက်ယူနီယံကိုဒီချိန်တစ်ခါတုန်းကအမေရိကသမ္မတဖြစ်တဲ့ Ronald Reagan ကနေပြီးတော့မှအဲ့ဒီဆိုဗီယက်ယူနီယံကမတော်မူနေပြိုသွားတော့ Empire လို့သူသတ်မှတ်ခဲ့ပါတယ်။ဒါမှမဟုတ်သည်ဘူသမ္မတ Joe H.W. Bush ရှင်နေစဉ်အခါတုန်းကပေါ့နော်။ဒီ မကောင်းမှုစာတန်ရဲ့လုံရတကယ်ရှိကြတဲ့တန်ကိုသူနိုင်ငံသူနိုင်ငံသားတွေစကားပြောတဲ့အခါမှာသူဖော်ပြခဲ့ပါတယ်ဒါမကသည်လူတစ်ချို့ကပေါ့နော်ဒီဟစ်တလာဟစ်တလာကတကယ်ကိုမကောင်းတဲ့နတ်ဆိုးနဲ့ပေါ့နော်ပြသွားသူဖြစ်တယ် hitala's of doma ludi me ko me jade de ge ko paw no daibae panya shin de au nau ko na le daw daibae panya shin de ga hitala ga paw no nat so ma houp ba bu hitala ga ma kaun so wa ma houp ba bu lo do lo lek khan ja ba de di chain ma hitala ne patat tya daw a ya ko long ga ma kaun so wa lo jama byo nit chin ma houp ba bu de ga ne daw hitala ga tu nge ywe daw chain ma de ge ko nu nyan tain moe de anupanya shin tyao phit ba de တို့တော့ဤအနုပညာရှင်တယောက်ကစန်းတင်းကျိုးတော့လူပေါင်းများစွာကိုသိစေတော့ကောင်းဆောင်တယောက်ပဲလူဖြစ်သွားသလဲသူရဲ့မက္ကမှုစပ်ချက်တဲ့ဟောပါတော့ဤစစ်တင်းကျိုးတော့နှလုံးသားကဘယ်ကထွက်လာခဲ့သလဲ ကိုရိုနာရောကျမတို့မေခဲ့တလို့ပဲကိုရိုနာဗိုင်းရပ်စ်ကဘယ်ကနေစတင်လာခဲ့တယ်လဲအိမ်ကပါမြစ်ချင်းမှကျမတို့ကြုံတွေ့နေရတဲ့ဒီကားတိုက်မှုတွေလူသတ်မှုတွေကန်ဆယ်ယောဂါတွေဒါမကသေးဘူးလူမျိုးရင်းမုန်းတီးသောစိတ်တွေဒါမကသေးအစံဖဲမှုတွေဒါတွေဘယ်ကနေလာသလဲ တေးကြတာကမိတ်ဆွေအိဘာမြေကြီးမှာဒီလူမျိုးအဆူလိုက်ပြောင်းလိုက်ဖက်ပြမှုတွေရှိနေတုံးပါပဲယေရှုပြာကဘာပြောစလဲဆိုတော့ယန်သူကပြလုတော့တာဖြစ်ပါတယ်အင်း mission နေတဲ့နောက်ွယ်ကဒီလူမျိုးယန်တိုင်းနေတဲ့နောက်ွယ်ကကတိကယုံဖြစ်နေတဲ့ သူစံရပြမှုတွေဖြစ်နေတဲ့နောက်ွယ်မှာမမြင်ရတော့ရန်သူဒါကိုဖြစ်မြောက်စေဖို့ရင်အတွက်လူတွေဖေးချစ်ပြတ်စီအောင်ပြည့်စုံအောင်လုပ်တော့နောက်ွယ်ကရန်သူရှိတယ်လို့တခင်ခွတ်တော်ဘုရားကပြောကြခဲ့ပါတယ်။မိတ်ဆွေလူတွေတို့မမားကဘုရားကစိတ်ပြီးကောင်းမြတ်နေတယ်။ဘုရားကအရာအလုံးကိုတိပြီးတော့မ သော90ရက်ဆိုရင်စာဒံရဲ့လုံမြတ်တွေကိုဤကဘာမြေပေါ်မှာဖခင်ကဗာဘီလို့ခွင့်ပြုရတာလဲဖခင်ကဗာဘီလို့စာဒမနာကိုမတားဆီးရတာလဲ စိုးပြီးမှလူတွေမေကွန်မေပါတယ်။အ í မေကွန်ကကျမတို့အင်းနားချင်းတွေနဲ့နေတဲ့မေကွန်ပဲမဟုတ်ပါဘူး။ The Stanford University ကနေပြီတော့မှဒီ Dr. Bwe ဒီသင်ယူလစ်လာနေတော့အရင်ပညာတတ်တဲ့အထူးသဖြင့်ဘာသာရေးကောင်းဆောင်တွေကလည်းဖခင်ကစိတ်ပြီးကောင်းမြတ်တယ်ဖခင်ကစက်အကုန်လုံးကိုတတ်နိုင်တယ်ဆိုရင်ဘာကြောင့်များအ í အရာကိုမတားဆီးခဲ့တာလဲ။အဲ့လိုမျိုး မေကုန်မေလာပြီးနောက်ပိုင်းမှာဤပညာတတ်တွေတော်တော်များများကမဟုတ်တဲ့လေဆိုတော့ကျန်းစာကိုမလက်ခံချင်တော့ဘူး။ခင်ယားကိုမိုံကြည့်မကိုးစားချင်တော့တဲ့အပိုင်းမှာတွေ့ရတွေ့ရမှာဖြစ်ပါတယ်။ဆိုတော့မိတ်ဆွေဒီကနေ့ကျန်းစာထက်မှဖယားသခင်ကချစ်ချစ်မြတ်တာဖြစ်တယ်နော်။တရခန့်ကြီးလေးအငယ်ရှစ်မှာကျွန်တော်တို့တွေ့ရပါတယ်။ ဒါမကသေးဘူးကဘာပေါ်မှာအယံကိုနမယ်ကြီးတဲ့ကျန်ပိုက်ဖြစ်တဲ့ရှယိုဟန်ခရွင့်ခန်းကြီး36ငဆက်ချောက်မှာမပြောထားတယ်လေဆိုတော့ဖယားသခင်ဒီလောကီသားတို့ကိုချက်တော်မူ၏ယုရမီအနာကတိကျန်ခန်းကြီး31ငသုံးဆက်လက်ပြီးဘယ်လိုပြောထားဆိုတော့သာဝရမေတ္တာနဲ့စိတ်ကိုငါချက်၏ဆိုတော့မိတ်ဆွေတို့ဒီမှာမပြတ်ရဆိုတော့ جماعه တို့ကိုဖိတ်ချက်တော်ဖယားသခင်ရှိတယ်နောက် တဲ့ပေမာသိသင်မကောင်းမှုတွေနဲ့ပြည့်သွားဆိုကျွန်တော်ကဘာမြည်ကြီးကိုကျွန်တော်ရှင်ပြီးတော့မှမြင်နိုင်မှာဖြစ်ပါတယ်ဒီအရာကခုကျွန်တော်မြင်တော့အခါမှာကျွန်တော်အတွေထဲမှာဘာရှိတာလဲဆိုတော့တရားမြတ်တမှုဘေဟာမန်လဲဘေဟာမားလဲဆိုတာကိုကျွန်တော်နှိမ့်စင်တက်တာမှာကျွန်တော်ရောက်တိုင်ကလွန်ဆွဲနေတာကိုတွေ့ရမှာဖြစ်ပါတယ်မေကွန်ထောက်စရာရှိတယ်အပြစ်မဲ့တဲ့ဒီမူလတန်ကြောင်းစရာမကဘာဖြစ်လို့ เยตมะกาม้องตั้วปิ๊ดตั้วม้องได้အခါမှာသူကဘာဖြစ်လို့꽌လုံတွားရတာလဲဒီကားအက်ဆီဒင့်ကြောင့်ဒီအပြစ်မဲ့တဲ့ចောင်းဆရာမကြီးအမကဘာဖြစ်လို့꽌လုံတွားရတာလဲဒါမကသေးကလေးငယ်လေးတဲ့အပြစ်မဲ့မရှိဘူးဘာဖြစ်လို့ကင်စာယောဂါကိုခံစားနေရတာလဲဒါကမမြတ်တာဘူးဖယားကမတရားဘူးလို့မိပါတယ်အနေနဲ့အီမေကွန်းကို맹ကြတယ်ဖယားကိုအပြစ်တင်ကြတယ် ပပိလိုလေဘုရားကတကူအာနာရှိတဲ့ဘုရားကအရာအလုံးကိုတတ်နိုင်တဲ့တချို့ကလည်းမင်းတယ်လေဆိုတော့အရာကအကလုံးတတ်နိုင်တဲ့ဆိုရင်ဒီကားတိစီကအရှင်ပြပြနဲ့မောင်းပြီးတော့မှဟိုမိနီကိုဖြတ်မယ်ဆိုတော့ဘုရားကဒိတာပဲဒီကားကမိနီဖြတ်မယ်ဆိုရင်ကျန်သောကားကိုဝင်တိုက်ရင်ကျန်တဲ့ကားကကားပေါ်မှာပတ်တော့သူတွေပြင်းနေဆိုတော့ဘုရားကစီးရက်တာနဲ့ဘာဖြစ်လဲအဲ့ဒီကားကိုမရက်ပြလိုက်တာလေ ဒီလတ်ပီကမာလူအယောက်96ယောက်တည်ကျတဲ့သဏပိသက်မှုမှာဒါမှဖယားသခင်ကဘာဖြစ်လို့သဏ္ဏသမားကိုရဲ့သဏ္ဏကိုမရစေခဲ့တာလဲဘာဖြစ်လို့အပေါင်းအယောက်100ကျော်ကိုတန်ရာရစေခဲ့တာလဲဆိုရမေကုနေမိကြပါတယ်မိုးခေါင်ရေရှားဖြစ်တော်ခါမှာလူတွေက အပြင်စိုက်လို့မရပါဘူးအဲ့လိုအပြင်စိုက်လို့မရတော့အခါမှာဖယားကအရာအလုံးကိုတတ်နိုင်တယ်မိုးကိုလည်းရွာစေနိုင်တော့ဤဖယားကဘာဖြစ်လို့မိုးကိုမရွာစေခဲ့တာလဲဆိုပြီးတော့မှလူတွေမိကုန်မိကြပါတယ်ကျမတို့ပင်တဲ့ကန့်ချကိုသွားမယ်ဆိုရင်အန္တရာရှိသောနေရာမှာအန္တဒီအန္တရာရှိသည့်ရေမကူရာဆိုပြီးတော့မှဆိုင်ပုတ်လေးတွေဟိုပါတော့အမတ်သားလေးတွေထားတာတော့ကျမတို့တွေ့ရမှာဖြစ်ပါတယ် ကန့်စကန်နေပြီးတော့မှရှင်နဲ့တော်နေရယဉ်စည်းတန်တော်နေရကိုကျမတို့မျက်စိနဲ့အဝေးကနေပြီးတော့လမ်းမမြင်ရဘူးဒါပေမဲ့တကယ်ပဲယဉ်စည်းတန်တော်နေရရှိတယ်ဆိုတာကိုကျမတို့သိရမှာဖြစ်ပါတယ်အန်ဒီယားကကျမတို့ခါလိုက် जाए မျက်စိနဲ့ကျမတို့မမြင်ရပါဘူး။သာမန်မျက်စိဒီတိုင်းလမ်းမြင်လို့မမြင်ရမတွေ့ရပါဘူးဒီတိုင်းပဲ COVID-19 ရောဂါပိုးကလေထဲမှာ ဆိုပြက်နေတယ်တေရောက်ချောင်းစွနာစည်းလိုက်တဲ့အခါမှာအရာဝှုတစ်ခုပြည့်စည်းတဲ့ဘောမှာအဲ့ဒီပေါကံကြံနေခဲ့တယ်ဆိုတော့ကျွန်တော်တို့ကောင်းကောင်းနားလေခဲ့ကြတယ်အဲ့ဒါဆိုရင်အစအစအစဤကပါမြေကြီးကဘာဖြစ်လို့စောတော်မုန်နေပြဘီဝါနေရတာလဲလို့ကျွန်တော်တို့မေးခွန်းမေးနေတဲ့အချိန်မှာဘုရားသခင်ဤကပါမြေကြီးကိုဖန်ဆင်းခဲ့သောအစအစအချိန်တွေကိုပြင်ပြီးကြည်ကြရဘာအကြံခံရတဲ့ငဲ့တည်းမှာဘာပြောထားတယ်ဆိုအစဥ်လိုက်ဘုရားသခင်သည် ကောင်းရင်လေမြေကြီးကိုဖန်ဆင်းတော်မူ။ဘုရားသခင်ဥက္ကဘာမြေကြီးကိုစပြီးဖန်ဆင်းတော်အခါမှာကဘာမြေကြီးကစိတ် მი တော်มาကောင်းတယ်။ဘာနာခြင်းမရှိဘူး၊ဖေဒ်ခြင်းမရှိဘူး၊အယက်တမာမရှိဘူး။ဒါမှမဟုတ်ဒီအိမ်တွင်အကြမ်းဖက်မှုလည်းမရှိဘူး။သင်တိုင်းကောင်လည်းဘုရားမဖန်ဆင်းခဲ့ပါဘူး။ ဖယားသခင်ကအာဒနဲ့အဲဝါကိုအင်းအင်းဥရင်အိကပါမြကြီးမှာနေထိုင်ပန်ဆင်းတော့အခါမှာသူတို့တွေတာဝရအသက်ရှင်ဖို့ရန်အတွက်ဖယားသခင်ကသူတို့အတွက်အစီအစဉ်ရှိပါတယ်။ကဘာဥစံကိတနဲ့31တိမပါဘာဘလို့ဆက်ပြောထားတယ်ဆိုတော့ဖယားသခင်ကမိမိပန်ဆင်းသမျှသောအရာတို့ကိုကြီးရှုလင်အလုံးတောင်းစီကိုမြင်တော်မူ၍ညဦးနေ့နနေ့ဒီပထမဟောပါတော့ညဦးနေ့နနေ့ဒီပါလဲ စတမနရဲ့ဖြစ်လေဤမှာခြောက်ရမြောက်တော်နဲ့မှာဘုရားသခင်ဖန်ဆင်းသမြောက်တော်အရာပြီးသောကံဗာပြောတယ်လေအလုံးကောင်းတဲ့အိမ်မကြီးကိုဖန်ဆင်းခဲ့တော်ဘုရားသခင်ကကောင်းသောအရာကိုဖန်ဆင်းသောဖရာဖြစ်ပါတယ်ဒါမှကဘာဦးကျဲခင်ကြီးဆုံးဝတ်မှာဆက်လက်ပြီးကြည်ကြီးအောင်ဘာဖြစ်ခဲ့တယ်လဲအလုံးကောင်းမြောက်တော်ကဘာမြကြီးကတကယ်ဘာပြီးဖြစ်ခဲ့တယ်လဲ ဘောင်ချာကဒီတော့ရဲ့တဲ့မွေသည်ထာဝရရှင်ဘုရားသခင်ဖန်ဆင်းတော်မူသောမြေတရိတ်စံတကာတို့တဲ့လိမ်မာသည့်ဖြည့်ဝိမိမအားသင်တို့သည်ဥယျာဉ်၌ရှိသမျှသောအပင်တို့၏အသီးကိုမစားရဟုအကန့်စင်ဖြင့်ဘုရားသခင်မိတော်မူတော်လိုဟုမေ၏ဆရာတီမာဒီမွေကဘု తు ကိုလာပြီးတော့မှသွေးဆောင်တယ်လေဘု తు ကိုလာပြီးသွေးဆောင်တယ်လေ အင်ဝကိုလာပြီးသွေးဆောင်တယ်။ဥရင်ရဲ့အလံမှာရှိတော်မကောင်းမကောင်းတိကျွမ်းရယက်အပင်ရအစည်းကိုသင်စားလို့မရဘူးလားစားပါလားဆိုပြီးတော့မှအင်ဝကိုလာပြီးတော့မှဖျားယောင်းသွေးဆောင်တယ်။အဲ့အချိန်မှာအင်ဝကမလောက်ခဲ့တယ်လေ။ အငယ်၆ခုကြည်အောင်ဘာုတ်စခင်ရုံးငယ်၆မှာဘာပြောထားတယ်လဲဆိုတော့ထိုအပင်ဒီစားဖွယ်ကောင်းပြီးအစင်းလည်းလှချင်ပညာတော့ပါစေလို့ချင်းကနှစ်သက်ဖွယ်တော့အပင်ဖြစ်ကြောင်းကိုမိမားဒီမြင်လဲအသီးကိုယူရဲစား၏မိမိခင်ဘအားလည်းပေးရွေသူဒီလဲစား၏ဘာလို့တလဲအေဝါကအပင်အပင်မှာရှိတဲ့အစီးကိုယူပြီးတော့မှစားတယ်သူစားရမှာကသူရဲ့ခင်ဘကိုလည်းပေးလိုက်တယ်လို့ပြောတယ် ငယ်ခုနမှာထိုသူနှစ်ယောက်တို့သည်မျက်စိပြွင့်လည်ရွယ်မိမိတို့၌အုတ်အကြီးစီရှိတိဂုမြေလေမိမိတို့ဝိုးရံဘောသင်ဘောသဖန်းပြည့်အရွယ်တို့ကိုချုပ်ဆက်ရွယ်ခါစီကိုလောက်ကြာ၏။ဘာဖြစ်သလဲ။ဖရာကမစားနှဲဆိုတော့အပင်ရဲ့အစီးကိုစားပြီးနောက်ပိုင်းမှာဘာဖြစ်သလဲ။ရှက်ကြောက်ခြင်းတရားဝင်လာတယ်။အဲ့လို يعني နောက်ဆက်ပြေ ပါဖြစ်လာတဲ့လေဇလပကြီးအောင်ကဘောစံကိလေအငရဲ့ရှိမှာကျန်စားကဘလို့ပြောထားတယ်ဆိုတော့ကာအီနာကလေဒါသူရဲ့သားနော်အာဒန်နဲ့အင်ဝါရဲ့သားဒါအကြီးဆုံးဖြစ်တော့ကာအီနာကာအီနာကလေလယ်သွသွားကြကုန်အာဟူညီအာဘီလာကိုခေါ်၍လယ်သွရောက်တော့အကညီအာဘီလာကိုရံပဲပြူရသက်လေဤ။ဆိုတော့အာဒန်နဲ့အင်ဝရဲ့မျိုးရဆင်ဆက်ဖြစ်သောကာအီနာအာဘီလာလက်ထက်မှာဗေချင်းတရာ ပေါပလာတယ်ပေါပလာတယ်စက်လက်ပြီးကြရအောင်သူရရဲ့မြို့ရဆင်ဆက်60ဆမှာဗာဖြစ်ခဲ့တယ်လေကပေါချန်ခင်းလေးအငင်ဆက်90မှာလာမက်တီလာမက်တီအဒ ाने ဇီလာအငင်ရှိတော့မိန်မနေရာမြင့်အိမ်တောင်ဖက်ပြွဲ့တော့60လောက်မှာပေါ့နော်လာမက်လာမက်မှာမိန်မနေရာရှိတယ်ဆိုတော့ဒီနေ့လာမက်ကသူရရဲ့မိန်မနေရာကိုဗာပြောတယ်လေကြည်ကြည်အောင်ဒီမှာ လာမဲမယာတို့ငှားစကားကိုနားထောင်ကြတော့ငှားကူထ िख ိုက်သောလူတယောက်ဒီဟုတော့ငှားကူညင်းစေသောလူပြိုတယောက်ကိုငှားတတ်ခဲ့ပြီတတ်ပြချက်မကောင်မတတ်ပြချက်ကကဘာမြကြီးကိုဝင်လာတယ်။အပြစ်တရားကအာဒနဲအေဝါဖျက်စကားကိုနားမထောင်ဘဲအသီးကိုစပီစာလိုက်တာနဲ့သုတာသမီးသားငင်သေးတယ်။၆ရောင်မြောင်မှရှိသောလာမဲကနေဒီစင် လူသတ်မှုဖြစ်လာခဲ့တဲ့တကယ် नॉ အီလက်ထက်ခေတ်မှာလူတွေရဲ့အခြေအနေကကျန်းစာကဘလို့ဖော်ပြထားသလဲကပောက်ချင်းချင်း6ငယ်ကမှအမြကြီးပုံမှာလူအပြစ်ကြီးရဇူအီးစိတ်နှလုံးအကျဉ်စီရှိသမျှတို့သည်အစင်မပြတ်စိုးညှစ်ခြင်းတသက်ရှိကြောင်ကိုဖရာသခင်သိမြင်တော်မူလဲဆိုတော့ नॉ အီခေတ်တုန်းကလူတွေကဖြစ်တယ်လေမကောင်းမှုမကောင်းသောအရာ အာလုံနဲ့အာလုံကလူရဲ့စိတ်မှလူတွေကမကောင်းတာပဲခြင်းစီတော့တယ်အယဉ်ကိ इ, ုစိုးညစ်တယ်အငယ်စက်ပြတ်မှဘလို့ပြောသားလူသားတွေရဲ့အချင်းနောအိခက်မှလူသားတွေအချင်းနေပြောဆိုတာသူကမြေကြီးကဘုရားသခင်ရှိမှပောက်စလေရှိ၏ကဘာမြေကြီးကအာတမအမှုနေပြည့်စုံလိမ့်မည်ဆွေနောအိခက်မှကဘာမြေကြီးဘလို့အချင်းရှိခဲ့တယ်လဲ ပုတ်ဆက်နေတဲ့အတမအမှုနေနဲ့ပြည့်စုံတဲ့အငယ်ချမှကြည်ကြအောင်မြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသူကိုဘုရားသခင်ကနှောင်းဒရပြီးတော့မှနှလုံးတော်ပုံပန်လဲရှိတယ်။ဘာဖီလကဘာမြကြီးကပုတ်ဆက်သွားတာလေကဘာမြကြီးကဘာဖီလမတော်မှုနေပြေဝသွားခဲရတာလေအဖြစ်ကကဘာဉ္စခင်၃ငယ်ဆက်လေမှကျွန်တော်တွေ့ရမှာဖြစ်ပါတယ် အာရရှင်ဘုရားသခင်ဒီမွေကိုခေါ်ရွဲ့ဖင်ဒီခုနကကဘာမြည်ဈီမပစ်တော့ပုံစတ်ခြင်းအတ္တမမူးသိချင်းတာဒီကောင်လုံးကပေသူကဖြစ်နေတာလေဖင်ဒီအမွေဒီဖင်ဒီအမှုကိုပြူတော့ကြဘသူပြူတော့တာလေမွေမွေအမွေကအမှုကိုပြူလုံခဲ့တယ်လို့ဘုရားသခင်ကသူကိုပြောခဲ့ပါတယ်ဤကဘာမြည်ဈီကိုဒုက္ခတင်းနေပြဝတော့ துகா ဘို லே ယံ து ယံ து ပြုလုပ်ခဲ့တဲ့ဆိုပြီးတော့မှဘုရားသခင်ကပြောခဲ့ပါတယ်အဲ့ဒါဆိုရင်တူပါမည်ကြီးကိုဘုရားသခင်ဖန်ဆင်းတဲ့အလုံးမမေတောင်းမွန်တော့ဤကပါမည်ကြီးကခ ුණ တော်ကယံသူဤမွေကဘယ်ကနေလာတာလဲစမတော်ကြည့်ကြရအောင်လည်းကြံကင်းစက်နဲ့ငွေခနစ်ကိုအတူတူဖတ်ရအောင် ကောင်းခင်နိုင်စစ်ဖြစ်၏မိခေလာနေသူဤကောင်း၏တမန်တို့သည်ငကားကိုစစ်တိုက်ကြ၏ငကားနေသူဤတမန်တို့သည်စစ်တိုက်မှနိုင်ကြကောင်းခင်နိုင်လည်းသူတို့หนีเสียမှရှိထိုကားဤလောကတနိုင်ကလုံးကိုလှဲ့ပြွယ်ဆိုနေပါလဲမာနစာဒအမြင်ရှိသောပါလဲရှဲမွေဟောင်းဒီဟုသောငကားကြီးကို၎င်းသူနှင့်အတူသူဤတမန်တို့ကို၎င်းမြေကြီးသို့ချလိုက်ကြ၏ ကျမ်းမှာပါကျမ်းမှာဒီမှာပြောထားသလဲကောင်းရေနိုင်ငံမှာစစ်ဖြစ်တယ်ကောင်းခင်အလုံးမပြသာရသောနိုင်ငံကဘလို့ဖြစ်လို့စစ်နေဖြစ်မှာလဲဒီကဘာလောကမြင်မှာတနတ်တွေနဲ့ဒုတ်တွေဓာတ်တွေနဲ့တိုက်ခက်တိုက်ပွဲတော့မဟုတ်ခဲ့ပါဘူးဒါပေမဲ့ဘလို့တိုက်ပွဲလဲစိတ်ထဲကနေမုံတီးစိတ်မနာလို့စိတ်စိတ်ကနေသူ့စိတ်ကိုစိတ်ကနေသူ့ကိုမကြိုက်ဘူး ကိုယ်လဲသို့မကြိုက်ဘူးအဲ့ဒီအတွေ့အိုင်ဒီကနေပြီတော့မှတိုက်ခက်တဲ့တိုက်ပွဲဖြစ်ပါတယ်နိုင်ငယ်ရတိုက်ပွဲမဟုတ်ပါဘူးသို့တော်ဒီတိုက်ပွဲမှာစာတန်ခုနကတော့နက်နက်သားမိုးတော့ကျဲသူကနေပြီတော့မှဘာဖြစ်လို့ ਈ တိုက်ပွဲကိုစာတင်ခဲ့ရတာလဲတောင်းပြနိုင်ငယ်မှာဘာဖြစ်လို့ ਈ စပွဲကစတင်ခဲရတာလေကျမတို့ဟေရှာနာကတိကျန်ကိုကြည့်ကြည့်အောင်ကျမ်းစာကဘာပြောထားတယ်လေဟေရှာနာကတိကျန်ခေ76ငွေစနစ်76မှာအိုးနဲ့နဲ့သားမောတော့ကျဲသင်္ဒီကောင်းခင်ကကြားလီပြီတကအပြပြီတို့ကိုနှိမ့်ဆက်တော်တင်ပြီးမြေတိုင်အောင်ခောက်လေခြင်းကိုခံရလီပြီတကသင်ကလေကောင်းခင်ပေါ်သူငာတက်နေဘုရားသခင်ကျေလို့အပေါ်မှာငှပလင်ကို ငါမြောင်မြေမြောင်မျက်နာပဲဗျာဒိတ်တော်တောင်ပေါ်မှာငာထိုင်မြေမိုးတိမ်ထိပ်ပေါ်သောငာတက်မြေအမြင့်ဆုံးသောဖျားကဲ့သို့ငာနေမြီဟုစိတ်အကြံရှိလီပြီ။ဘာဖြစ်သလဲ။ဤနက်သောမိုးတောက်ကျတိုက်ပြီးတော့မှလှပသောဤကောင်းသည့်တမန်ကသူပဲမှရှိတာလဲ။တောင်ကင်းနိုင်ငံမှာရှိတယ်။သူတောင်ကင်းနိုင်ငံမှာရှိတဲ့အခါမှာဘသူရဲ့နေရောက်သူလို့ချက်နာလဲ။ ဘဒုန်နေအောင်သူတို့လျှင်တာလေဖခင်ရဲ့နေအောင်သူတို့လျှင်တယ်ဗျာဒိတ်တော်ဆိုတာကဖခင်အတွက်တမယဟုပြုတ်ကိုကွယ်သွနေရဆိုတော့ဖခင်ကိုတမယဟုပြုတ်သူလို့ပေါဖားရဲ့နေရကိုသူလို့ဆင်တယ်ကောင်းကင်တော့ငာတက်မယ်ငာငာငာဆိုတော့အတ္တစိတ်ဆိုတော့ပယောပဲ့ယေဇကျီလာကဘုလဆက်မြပြောထားတယ်ကြီးကြီးအောင်ယေဇကျီလာနာကဒီကျန်ခေ98ငယ်74 79မှာတင်ဒီ chief you and loh motor cherubim pyle nga akwe ne phaya thakin tat shin daw taun paw ma nya ja ywe mi taw daw chow do twin twa la ya yi bwa daw ni ma sa ywe tin pye chin sha daw ni tan a pyu le ya ya nai song lin le shi yi so i lap pa daw nanat ta mu taung che tu ga ba le kaung kin de man phit de cherubim soa kaung kin de man so phaya thakin ye ani zon nya ma မိတော့တော့ကြာဆိုဗျာသခင်အလင်းကဟောနော်ဒီဘုံတော်နဲ့ထင်ရှားနေတော့အရာဆိုတော့အဲ့အလင်းကို तू ကနေပြီးတော့မှဟိုကာထားရတဲ့ဟိုဟာနေရပြောချင်တာဘုရားသခင်ရဲ့အနည်းဆုံးနေရာမှာ तू ကနေရတယ်ဆိုတော့သူ့ကိုဘလို့ဖန်ဆင်းခဲ့တယ်လဲ तू မွေးသောနေ့ကနေပြီးတော့မှအပြစ်မထင်ရှားဟောနော်ထင်ရှားတဲ့နေ့ widetilde तू ကအရာကိုပြစ်ဆောင်တယ်ညင်ပညာရုပ်ရည်ပဲမှာအရာကိုလှပပြစ်ဆောင်တော့ အောင်ခင်တမန်ကိုဖရာသခင်ကဖန်ဆင်းခဲ့တယ်။ဆက်လက်ပြီးကြည်အောင်။ယဇကြီးလာကဲ့နဆက်ရှိနေဆက်လီဆက်ခွမှာပေါ်အောင်ငယ်ဆက်ခွာပါတော့ဆက်ဖတ်မယ်ဆိုမပြောသားလို့ဆိုသူအရာတွင်တုံသွဲချင်းများပြသောအဖြင့်အတ္တမအမှုတို့နှင့်ပြည့်စုံ၍ပြည့်မာသောအပြည့်ရောက်နေပြီးထိုကြောင့်စိုးရုပ်သောသူကဲ့သို့သင်ကိုဖရာသခင်ဤတောင်ပေါ်က နင့်ထောင်မြင်ဩလွမ်မတော်ခေရုဘိးမိတတော်ကြောက်ရွတ်အထက်ကသိန့်ကိုငါပယ်ရှင်းမည်သင်သည်ကိုနိုင်တင်တဲ့ချင်းအသေးကြောင့်၀ါကြွားသောဆိတ်ရှိလေ၊ကုန်ထွန်းတောက်သောကြောင့်သိပညာသည်ပေါက်ပြန့် lesh လီပြီးငါသည်သိန့်ကိုမြေတိုင်အောင်ネイချမည်ရှင်ပီရင်တို့သည်သိန့်ကိုကြည့်ရှိ၍၀မ်းမြောက်စီချင်းကသူတို့ရှင်းမှာသိန့်ကိုငါချထားမည် ခုနကတော့ဒီလူပဲဤကောင်းရင်တမန်အင်တာနက်သာမူသောကြဤကောင်းရင်တမန်ကဖယောက်ကံသူ့ပန်းစနဲ့အလုံးမပြည့်ပြဲ့ဆောင်လှပတော့ဤကောင်းရင်တမန်ကသူရလှပမှုပေါ်မှာသူကဘာဖြစ်လဲဝါကြွားသောဆက်ရှိတဲ့ဂုံထုံတမ်းတဲ့ငါငါကိုကြည့်ငါငါငါအတအဲ့ဒီဂုံအချမ်းကိုမှတ်သောဤကောင်းရင်တမန်ကပညာလည်းရန်ရှိတယ်နော်ဤပညာရန်ရှိတဲ့ဤကောင်းရင်တမန်ကဘာဖြစ်သွားသလဲ ဖယားက das e, ိုစတင်ပြီးတော့မှပုံကန်တယ်ဖယားရဲ့နေရောင်ကိုသူလိုချင်တယ်အဲအကြောင်းမလို့သူ့ကိုညစ်ကြီးပုံကိုပြချလိုက်တယ်ညစ်ကြီးပုံကိုပြချလိုက်တယ်ဆိုတော့မိစွေခုနကဇမပြောသလိုပဲနက်နက်သားမူတက်ကျကဖယားတစ်ခင်ရဲ့ဖယားသားလင်းထိုင်ထသောပလင်ပေါ်မှာသူကထိုင်စင်တယ်သူ့ကိုရုပ်ပြကိုခွဲတာကိုအရှင်ကိုလိုချင်တယ် စောက er e er ်ကေ tu, ာင်န tu oh ိုင်ငံမှာသူဘယ်သူမှသူကိုမကိုမကိုဖွဲတော့ခါမှာဖိချခဲ့တယ်။သူပုံကန်တယ်။ပုံကန်တော့သူနင်ချင်ခံရတယ်။အဲ့ဒီအချိန်မှာကောင်းကင်မှာကောင်းကင်မှာသူ့ဟောဗောနကောင်းကင်ကနေဣမီကြီးကိုသူပစ်ချခဲ့တယ်။အဲ့ဒီအချိန်မှာအပြစ်တရားကဧကပါမေကြီးမှာစပီရောက်လာတယ်။သူ့အကျံစီရှိတယ်။မမလာကောင်းကင်နိုင်ငံမှာသူသူကိုသူများအိုးကိုရတဲ့အကျံတော့ချက်တယ်။သူယေ ဩပရိုပဂန္နသူရတဲ့အတန်စီကိုအိပ်ပါမြေကြီးမှာလ <gger> ာပြီးအကောင့်ထဲပေါ်တယ်သူကိုသူများကိုပြကိုကွဲပွေရန်တွေ့အရှင်ကိုစိုးစားတယ်သူတကယ်အောင်မြင်ခဲ့သလားသူတကယ်အောင်မြင်ခဲ့သလားကြည့်ကြည့်အောင်အင်းဝါကိုသူပါလောက်ခဲ့သလဲလာပြီးတော့မှလာပြီးတော့မှလိမ်တယ်ဟုတ်တယ်နော်သူလာပြီးလိမ်တဲ့အခါမှာဘလို့လာလိမ်တဲ့လဲဖျားသခင်နင့်ကိုပြောတော့အရာကိုထားလိုက်ပါမမှန်ဘူးမမှန်ဘူး ဖယားကအာရနေအင်းဝါကိုတတိပေးခဲ့တယ်။ဗာတတိပေးခဲ့တယ်လည်း။ကောင်းမကောင်းသိချွရအပင်ရဲ့အစီဥယျင်ရဲ့အလေအပင်ပင်ရဲ့အစီကိုမဆားနဲ့။ဆာတော်လို့နေမှာသိရမယ်။မဆားနဲ့လို့ဖယားသခင်ကအာရနေအင်းဝါကိုတတိပေးပြီးမှာထားတယ်။အဲ့ဒီအချိန်မှာအင်းဝါကမလုပ်တယ်လည်းဖယားရဲ့စကားကိုနှိမ့်လိုက်တယ်။မိဘိုးရင်အတွက်သုံးဖြတ်လိုက်တယ်။အရာရဲ့အကြံဉာဏ်သိအမျိုးသားနဲ့ခွာပြီးတော့မှ ဝေဘီတို့မမနေနဲ့လို့ဘုရားဆုပေးတဲ့အကြံဉာဏ်ကိုလဲသူနားမထောင်ခဲ့ဘူးအဲ့ချိန်မှာဗာဖြစ်ခဲ့တယ်အပင်ရဲ့အသေးကိုစားပြီးနောက်ပိုင်းမှာသူသားတေချင်းတုံတွေးရတယ်အဲ့ဒီတေချင်းတရားကြောင့်နားမထောင်ခြင်းကြောင့်ကဘာမေကြီးကတေချင်းတရားဝင်လာတယ်မိတ်ဆွေအပြစ်တရားကဤကဘာမေကြီး့့မှာတေချင်းကိုတည်ဆောင်လာတယ် ပြောပေးရှာရတာကဘာပြောထားသလဲအပြစ်တရားကတဏှုတို့ကိုပျားနဲ့ဝေးကွာစေတယ်။ဘာဖြစ်လို့လဲ။အဆက်ကဘရားမှာပဲရှိတယ်။အဲဒါကြောင့်ယေရှုခရစ်တော်ကဘာပြောခဲ့သလဲ။ရှင်ယောဟန်ခရစ်ကညီတဲ့အငယ်လေးမှာ"သူတို့နောက်ဘက်တော်၌အသက်ရှိ၊သူအသက်ကြီးလဲလူတို့၏အလင်းဖြစ်၏"ဒါမှမဟုတ်ယေရှုကလည်းဆက်ပြောထားတယ်ဆိုတော့ရှင်ယောဟန်ခရစ်ကညီဆက်လေငယ်ချောင်းမှာ ဤသူကငားသည်လန်ခီဖြစ်၏၊တမာတရားလည်းဖြစ်၏၊အဖက်လည်းဖြစ်၏။ငါ့ကိုအမိမပြုတ်လေအဘ ेद ုမြာခမည်းတော်ထံသို့မရောက်ရ။ကျမတို့အသက်တာကသခင်ခရစ်တော်ဘုရားကိုမမိကိုဖြစ်၊သခင်ခရစ်တော်ဘုရားနဲ့မဆက်ဆက်ဘူးဆိုရင်ဒေချံတရားကိုကျမတို့ရင်ဆိုင်တုံတွေ့ရမှာဖြစ်ပါတယ်။အဲအကြောင်းမို့ဖခင်သခင်ကကျမတို့ရဲ့တိုင်းကိုအ නු ညွတ်တောင်းပန်တော်အရာ၊ကျမတို့တတိပင်းနေတော်အရာက ဂျမတို့တိတ်ချစ်တယ်ငါသားငါသမီးမတို့မချိနဲ့မကောင်မှုကမတို့မချိနဲ့တိတ်ချစ်တော့ဂျမတို့ဘရားသခင်ကမိဘလိုမျိုးပဲဖြစ်ပါတယ်ဂျမတို့မိဘအနေနဲ့ကလေးတွေကိုကိုယ်သားသမီးတွေ သာသမီးမင်းပူတယ်မထင့်နဲ့ဘာဖြစ်လို့လဲလဲလောင်သွားလိုက်မယ်။ Normalmente အင်နနာချင်းခွေးတွေနဲ့ဝဝသွားပြီးတော့မှသွားပြီးမတွနဲ့သွားမထင့်နဲ့ခွေးကြိုက်သွားလိုက်မယ်။ချန်စီယောပေါ်မတက်နဲ့သမီသာချန်စီယောပေါ်နဲ့ပြုတ်ကျရင်သမီတို့သာနာလိုက်မယ်။ဘာဖြစ်လို့တော့ရှောက်စတိပနေတာလဲ။ကို့သားကို့သမီးကိုတန်ရမရရှိခြင်းနဲ့အတွေ့အကြုံပဲဖြစ်ပါတယ်။ကို့မစ္စစ်ဘရားသခင်ကတမန်တော်အကောင်းဆုံး အကောင်းဆု lonely, ံးမိပါတွေလို့မျိုးပဲကျမတို့ဟိုအကောင်းဆုံးပဲဖြစ်စေချင်တယ်မေဆွေလူသားတွေဖះစကားရဲ့အစံကိုနားမထောင်တော့အခါမှာဖះရဲ့အစံကိုနားထောင်ပွင့်ရံတွက်ညင်းဆိုပြီးတော့မှစာရိရဲ့အစံကိုနားထောင်ပွင့်ရံတွက်ကြိုးစားတော့အခါမှာကဗာမြကြီးမှာပါဖြစ်သွားတယ်ဒုက္ခရောက်ပါတယ်သိချင်းလူသားမှုမကောင်းမှုဒုစရိုက်တွေအမျိုးမျိုးဒီနေ့ဒီချိန်မှာကျမတို့ မည်တွေ့ကြုံတွေ့မြင်ဆန်နေရပါတယ်ဒီအရာလေးဒီမက္ကမိုးတွေကိုအခုလောက်လောက်လဲရှန့်တူတာလောက်သွားပါတယ်လူသားမိသာ आ आ းစုတွေကိုဖခင်တခင်ကိုလုံးဝမယုံကြည်အောင်ဖခင်ရဲ့စကားကိုနားမထောင်အောင်စာဒန်ပတ္မအောင်လောက်ခဲ့တယ်ဒါမကတဲ့လူတွေဖခင်နဲ့ဝေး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 သွားအောင်ဖခင်တခင်အလိုတအဖက်ရှင်တဲ့အရာ ਨੇ ဝေးသွားအောင် သူပြေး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 လုดาမျိုးຫນွယ်ကိုတိုက်တုံးပြီးတော့မှ ᱪ ောက်တဲ့ ᱪ ောင်းလောက်ခဲ့ပါတယ်မိတ်ဆွေတို့ ᱪ�� ມາရဲ့အသက်တာမှာ ᱪ�� တော့ပေါင်ဝင်ဈေးမှာမတော်မှုတွေကပူပူဆိုးလာတာကို ᱪ�� တော့ကြုံတွေ့နေရမှာဖြစ်ပါတယ်အရင်ကဘုရားတက္ကင်ဣဘာမြေကြီးကိုဖန်ဆင်းတဲ့ချိန်တုန်းကဣဘာမြေကြီးကဒီလိုမျိုးမဟုတ်ခဲ့ပါဘူးကြံစာကိုလူတွေလက်ခံလာတာအိတ်မကြသေးပါဘူး လူတွေအကြွပြတ်ခင်ယနေ့ကပတ်တရားလို့လှ ੱਖ ခံတော့အချိန်ခါမှာအမေရိကတိုင်းပြည်မှာလူတွေပါလုံးကြတဲ့လေတည်လားညစဉ်လူတွေကင်တွယ်တဲ့ဒေါ်လာငွေဒီပေါ်မှာ in god we trust ဘုရားကိုတို့ယုံကြည်ကိုးစားတဲ့ဆိုပြီးတော့မှပါလုံးခဲ့တယ်လေရေထားခဲ့တယ်စာရွက်ကြီးကြီးဆာလုံးကြီးကြီးရဲ့နဲ in god we trust ဘုရားကိုတို့ယုံကြည်ကိုးစားတဲ့ဆိုပြီးတော့မှငွေစာရွက်ဒီပေါ်မှာကျွန်တော်တွေ့ရမှာဖြစ်ပါတယ် တော်တော်ဒီနေ့ဒီချိန်မှာကျမ်းစာဖရာအကြောင်းကိုလစ်လာနေတော်သူတွေရောသီယိုလော်ဂျီတွေရောဖရာသာသမိမြောက်လို့ကိုကိုကိုပြောတော်သူတွေတော်တော်များများကကျမ်းစာမှာသင်ပြထားတော့ဖရာသခင်က၆ရက်၆ရက်အတွင်းမှာကဘာနဲ့ကဘာမြေကြီးပေါ်မှာရှိတည်းမရတော့ရအောင်ဖန်ဆင်းတယ်ဆိုတာကိုဒီဒီသီယိုလော်ဂျီတွေဒီကျမ်းစာနားလေတော့သူတွေလက်မခံကြပါဘူး ဒါမှကားတဲ့ဦးတချို့တရားဟောဆရာတွေကလည်းစာဒမ္မနာကမရှိပါဘူးဆိုပြီးတော့မှဟောပြောနေကြတယ်။ဒါကဘာဖြစ်တာလဲ။ဘာဖြစ်သွားတာလဲ?ကျွန်တော်တို့လူမှုပတ်ဝန်းကျင်မှာဖရဲသခင်ရဲ့အာနာကိုဖိဆန်ပြီးတော့မှစန့်ကျင်ခြင်းပဲဖြစ်ပါတယ်။ PhD ကျောင်းသားတရားနဲ့စကားပြောမိခဲ့တယ်။အဲ့လိုပြောခဲ့တဲ့ခါမှာဘာပြောသလဲဆိုတော့မိတို့အရင်ပညာတတ်တော်တောက်တက်ပွဲတွေကိုစိန်ယူနေသောဇူဒီက ပါပြေလို့ခရစ်ယာန်တွေမဟုတ်ကြတာလေပါပြေလို့ဖယားသခင်ရဲ့ဖန့်ရှင်းချို့လက်မခံကြတာလေလို့မြင်တဲ့အခါမှာကျမတို့ကျွန်တော်တို့ကျမတို့ပတ်ဝန်းကျင်တွေမှာလူတွေကဖယားကိုမယုံကြည်ကြဘူးဖန့်ရှင်းချို့ကိုလည်းမယုံကြည်ကြဘူးခရစ်ယာန်တွေနဲ့ဖန့်ရှင်းချင်းကိုကျမတို့ယုံကြည်လက်ခံမဲ့ဆိုင်ကျမတို့ဒီလိုမျိုးအယဉ်ကိုအထက်တန်းဆက်တဲ့ပညာကိုလေကျမတို့သင်ယူစည်းဖို့လို့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်ကလူတွေအကောင်ကဒီလိုပဲယုံကြည်လက်ခံတော့ကိုယ့်ရဲ့လုပ်ငန်းထိ kait မှာဆိုလို့ တို့ရလေတို့ယုံကြည်တို့မျိုးလိုက်လောနိုင်ရတယ်အဲ့တော့ဖျားမရှိတော့အသက်တောင်လည်းတို့တိအဆက်ရှင်တယ်ဆိုပြီးတော့မှပြင်ပြောခဲ့ပါတယ်။ဘာဖြစ်လို့လဲအလုတ်အကင်ပြက်စီမှာဆုလို့မယ်ဆွေမယ်ဆွေဒီနေ့ဒီချိန်မှာဤကပါမြစ်ကအရန်အရန်ကိုပြောင်းလဲနေတဲ့လွန်ခဲ့သောနှစ်ပေါင်း20နဲ့ တူတော့ဘူးအပြစ်တရားဆောင်ဖြစ်ပြလာတော့စုံစုံရောမှုတွေကစမရိုကရီးယားနိုင်ငံဒီမှာစုံတွေ့နေရပါတယ်။ဘာဖြစ်လို့လဲခရီးနိုင်ငံဖြစ်တော့အော်စတြေးလျနိုင်ငံအင်္ဂလန်နိုင်ငံဗဲနိုင်ငံကလေးအမေရိကတိုင်းပြည်ဒီမှာလဲဖျားကြောင်းတက်တော်သူတွေအရှင်ကိုနေလာတဲ့ဖျားမရှိဘူးငငယ်တောင်ကဖျားတရားရှိသောမိသားစုကနေပြီးတော့ကြီးပြင်းလာတော်သူတွေကလဲဖျားမရှိပါဘူးငါလုပ်ရင်ငါရတယ်ငါကြိုးစားရင်ငါရတယ် နာသားလင်းဖျားဖြစ်နေတယ်ငါကျင့်ငါရတယ်ဆိုတော့ဖျားမရှိတော့အတွေ့အခေါ်တွေကလူသားတိုင်းရဲ့နှလုံးသားလူသားတိုင်းမို့လူတတော်မျက်နှာရဲ့နှလုံးသားထဲမှာစုံမိုးနေပါတယ်ခ ුණ တော်ကဖျားမရှိဘူးဖျားရဲ့စကားကမမှန်ဘူးဤနောက်ဘက်တရားတော်ကိုဘေးဖယ်လိုက်တော့အခါမှာဇနုပ်တို့ကဖျားနဲ့ဝေးကွာတော့အခါမှာဤကပါညီကြီးကစာပြန်ရလှုပ်ရက်နေတဲ့ပြွတ်ဝတ်တော့အခါမှာ ၁0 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 သောသောအဲ့ဒီပေါဝန်ကျင်းအဲ့ဒီစာတန်ရဲ့တရားမှုကိုသင်္ချုံတွဲခန်းစားနိုင်ရပါတယ်။ဘာဖြစ်လို့လဲ။ဇင်းရချစ်တော်သူတွေဖေးဆုံးသွားသောအခါမှာအိစာတန်ရဲ့လုံရက်ကိုသင်္ချုံတွဲရပါတယ်။လောကပေါဝန်ကျင်းမှာယောဂားတွေဂျုံတွဲနေရသောအခါမှာဓမ္မကတိတဲ့ယောဂားတွေဘေးနားမှာပြဝသောအခါမှာငလင်းလုံသောအခါမှာကာစိတံဖြစ်သောအခါမှာစာတန်ရဲ့လုံရက်ကိုစင်ကိုယ်တိုင်ဂျုံတွဲနေရပါတယ်။ မယ်စွေဒီအရာတရားသူ့ပါတသူဖြစ်မလာပါဘူးအဲ့ဒါဆိုရင်ဒီမကောက်မှုတည်းနောက်ွယ်မှာဘယ်သူရှိနေသလဲဒီစတဲဘွန်မာစတဲဘွန်မာဆိုတာဗာလဲဆိုတော့ပေါ့နော်ဒီအမ်ဘုန်းကိုပြောင်ဘုံကျက်တဲ့လူရင်ဒီအရာကအယံကိုထူဆန်းတဲ့ဤခန္ဓာကိုယ်ကပေါ့နော်သူသူ့ကိုဒီလိင်ရင်ဘယ်မှာရှိနေလဲဆိုတာကို တို့တော်တော့နေကိုဟိုဘရဖုန်းတည်းနဲ့စက်တလိုက်နဲ့ဖန်လို့မရဘူးအပေါ်မှာပြန်နေတယ်ရှိနေတယ်ဆိုတာသိတယ်ဒီကိုပြောက်လီရင်ကိုပဲမတီထွင်ခဲ့တယ်လဲဆိုတော့ဒီအနာမစ္စရီအမေရိကန်တိုင်းပြည်အနာမစ္စရီလေတက်မှာဗောနောဝှိုက်မန်လေဝါနအဲဖို့စ်လေတက်မှာသူတို့ကနေပြီတော့မှဒီစောက်ခဲ့တဲ့ကိုပြောက်လီရင်ဖြစ်ပါတယ် so ee e ko piao le yin ye wa paw naw no, tu ye, ye blu ti sao tha tu ye khanar ko ma radar e sh so, ra e no, de shi de so radar de e ko tukukwa tu o la pi raw ma paw naw ho signal de phan daw me so yin tu ga ai le radar ye tu si la ni de tu paw naw ho wa alindan de radar de twa piao pyo twa law pye lite so ee ko piao le yin ga be ma shi ni de le so raw go lu de ga blu ma phan lo me ya bo ลูเรียเปโลมาอูพั่นลุเมียบูดาวมะกะติบูตุ๊เยติ๊ซอทาเดป่งกูกะคุณอาจารย์มาเปอร์ซะเรดิโอเรดิโอกะนี่ลีไลน์กะนี่เป้โหพั่นมะล่ะไอ้เรดิโอไลน์กะนี่เปิ๊นมะตัวเปลี่ยนบัวป่งเปลี่ยนดิกันเปลี่ยนไล่เด๋สร้อตุ๊เยเสกกะแลพั่นตี๊ทาดาตดโกอั้นออบูกาวบาเดเปโลมาตุ๊กู ໂຕກະມາຊິຫນີແບບຫັ້ນແບບໂຕສ oa ຫນີແລຊະຫາກກໍບຫຼືມາໂຫລາຍປິລະມາພັນໂລຫນ້າຢໍໂຕກະຊິຫນີແລຊະຫາກເຟຄູຕິຫນີແດຈັງຫນ້າເນາະອະພິແປລະຕຄູອັນແນນາຫົວບໍເນາະນາແລອອງປຽວປາຈັນມາແດດີກູປຽວແນປະຕັດປິລະມາດີອັນແດຫົວບໍເນາະມຽວອອກຍະທາແລອຈານກໍຕີຈ້າແມ່ຈັນມາແດສະນໍບໍເນາະດີ 1850ခုနှစ်ပေါ့င္စင္တုံးကအမေရိကမှာလူမဲတွေကိုပေါ့နော်အာဖရိကလူမဲတွေကိုဂျွံနေနဲ့သူများခိုင်းစိခဲ့တဲ့အချိန်ကာလတုန်းကဒီပေါ့နော်ဒီမီးအောက်ရထားပေါ့လူမမြင်ရတဲ့မီးအောက်ရထားကနေပြီးတော့မှဒီဂျွံတွေလွှမ်းမြောက်သွားအောင် လုံးဆောင်ခဲ့တော့အရာရှိခဲ့တယ်ဆိုတော့ဟွာပေါ့နော်ဒီတည့်တည့်ပေါ့နော်ဒီကနေဒါကိုဒီလူမဲလွတ်မြောက်သွားတယ်မြောက်များစွာရှိတယ်တနည်းဆောင်လူရောက်ထောင်ကြော်တော့ပေါ့နော်အနည်းဆုံးတစ်ထောင်လောက်အဲ့လိုလွတ်လွတ်လွတ်သွားတဲ့ဆိုတော့ဒီလူမျိုးမြေအောင်ရထားကနေပြီးတော့မှလူတွေကဘလို့ဖြစ်လို့ကနေဒါတိုင်းပြည်ကိုရအောင်ဖွက်ခဲ့တာလေနေစာမိကွန်းရှိခဲ့ပါတယ် ခဏတော့ငါပေါ့နော်အဲ့လိုမျိုးလူမဲတွေကနေဒါတိုင်းပြည်ကိုလွတ်မြောက်သွားအောင်ကူညီခဲ့တဲ့အမျိုးသမီးတွေထဲမှာပုံကိုယ်တွေထဲမှာ Harriet Tubman ဆိုတဲ့ပုံကိုယ်အမျိုးသမီးတစ်ယောက်သူအင်္ဂလစုံလူအယောက်80လောက်ကိုကူကခဲ့တယ်လွတ်မြောက်ပို့ရံအတွက်ဆိုတော့သူကဘယ်လိုကူခဲ့တာလဲခဏတော့မြင်းအောက်ရထားကနေပြီးတော့မှလွတ်မြောက်သူကူခဲ့တာလားမဟုတ်ပါဘူးမြင်းအောက်ရထားဆိုတာ ስ ကလုံ undergrounds ရစကားကတကယ်မြအောင်မှာမဟုတ်လူမတိသူမတိရှိနေတဲ့ဂျွန်ညလွတ်မြောက်သွားရဲဆိုတာသီတယ်ဒါပေမဲ့ဘလုတ်အဆီစင်ဘဲလို့အချိန်ခါနဲ့လွတ်သွားလဲဆိုတာကိုမသိခက်တာနားမလဲခက်တာဆိုတော့ဤအမျိုးသမီးကသူနေခဲ့တဲ့ပြည်နယ်ဂျွန်စနစ်ကိုပေါ့နော်စတင်ခဲ့တဲ့အဲ့ဒီပြည်နယ်ကနေမှာပဲတရဲ့မှာသူတယောက်ကိုဆယ်မိုင်လောက်၍သွားသူလှုပ်တယ် नौ सेमाइन ကနေပြီတော့မအမိုင်၂၀ရွေ့သွားတရက်တွင်တော့ဆော်နေတိုင်းသွားနဲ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 ဣချွန်လေဖက်ပြေးသွားနိုင်အောင်လွတ်မြောက်သွားနိုင်အောင်သူကနေပြီတော့တည်ယူပိုးဆောင်တဲ့နေရာမှာသူကူညီခဲ့တဲ့အမျိုးသမီးတယောက်ဖြစ်ပါတယ်။ဆိုတော့ဂျွန်နေလွတ်မြောက်သွားတဲ့ဆိုတာသိတယ်သို့တော့သူတို့မတွဲရဘူး။ဒါပါပြောရတယ်ဂိုပီယောင်အန်ဒါဂရ ౌండ్ မြင်အောင်လိုပဲချက်ကိုပြောခြင်းဖြစ်ပါတယ်။ တမာတို့ဒီကွင်းပြင်ပေါ်မှာဖြစ်စီတွေဖွက်ထားလို့ရတယ်ဖုံးလို့ရတယ်မြက်ပင်တွေနဲ့ပေါ့နော်မြက်မှာဖုံးထားလို့ရတယ်ဒီတိုင်းပဲမြင်စည်ဤကဘာမြေကြီးမှာစာတန်တကယ်ရှိနေတယ်သူရဲ့လောက်ရက်တွေကိုလဲတမတို့ ဖြစ်တဲ့ဒါမှသူ့ကိုသာကျမတို့ကမတွေ့ရတာဆိုတော့ဒီကဘာမျိုးချင်းမှမကောင်းမှုတွေကျမတို့ုံတွေ့တိုင်းဘာလို့လောက်ကြတဲ့လဲ saturated ကျမတို့ဖျားကိုအပြည့်တင်စေချင်တာဖြစ်ပါတယ်။ဖျားကဘာဖြစ်လို့ ਈ ਈ မုံတိုင်းကိုမတားထားခဲ့တာလဲ။ဖျားကဘာဖြစ်လို့ ਈ virus ကိုမရက်တအောင်မလောက်ခဲ့တာလဲ။ဘာဖြစ်လို့ ਈ virus ကိုမဖယ်ရှားခဲ့တာလဲ။ဆိုပြီးတော့မှလူတွေမိကုန်မိပြီးတော့မှလူတွေဖျားကို getting cesare ကောင်းပြီးမိတ်ဆိုရင်သင်ကဖရះသခင်ကိုအီမုံတိုင်းလာနေတယ်ဖရះကိုအီမုံတိုင်းကိုရက်စေချင်တယ်ခုနကဗိုင်းရပ်စ်ရောက်လာအီဗိုင်းရပ်စ်ကိုဖရះသခင်ကိုသင်ကဖျက်ရှားပေးစေချင်တဲ့စင်သင်တို့နောက်ထပ်မိကွန်တစ်ခုနေချင်ပါလေမမေ့သလားဖရះသခင်ကသေတော့ဖရះဖြစ်တယ်သူချစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုပါဖြစ်ကြတယ်ရုတ်လတ်တော့ရွေးချက်ခွင့်ကိုပေးထားပါတယ်ဥပမာအားဖြင့်ဖရះက လူတစ်မျိုးနဲ့တစ်မျိုးမောင့်တီတာကိုရက်တပ်မှုဆိုဖေဟာမလို့ရမလားလူတယောက်ရဲ့နှလုံးသားထဲမှာဒုဒ္တာမျိုးတင်လူဖြူလူမဲဖြူကကောင်းတယ်အမဲကမကောင်းဘူးအဝါကညံ့တယ်ဒါဒီအတွေးမျိုးကိုလူတွေမတွေးရဖေဟာကလူတယောက်ရဲ့အတွေးကိုရက်ပြစ်လိုက်ရပါမယ်ဆိုတော့ဒီလူရဲ့အတွေးလူရဲ့လှုပ်ရှားမှုကိုဖေဟာကရက်လိုက်မယ်ဆိုရင် ကျမတို့လွတ်လပ်ခွင့်ကိုဖခင်ကယူပြလိုက်တာနဲ့အတူတူပါပဲအဲ့ဒါဆိုရင်ကျမတို့ကလွတ်လပ်တော်သူမဟုတ်တော့ပါဘူးဥပမာအဖြင့်ဖခင်သခင်ကခੁနာတော်ပေါ့နော်ဒီအယက်သမားတယောက်ကြောင့်အပြစ်မဲ့တဲ့မူလတန်းကျောင်းဆရာမကထေသွားတယ်ဖခင်ကဘာပြေလို့အဲ့ဒီကားကိုမရက်ခတ်တာလဲခੁနာတော်ကအယက်တော့ပြီးတော့မှကားတိုက်မှုတွေမဖြစ်အောင်ဖခင်က အဲ့ဒီအက်ဆစ်တန်ကိုရက်ရမယ်ဆိုရင်ဖယားဘာဘာလောက်ရမလဲသိလားဖယားကလူတွေအရက်ကိုမချက်အောင်ရက်ပြရမယ်ဖယားကလည်းလူတွေအရက်ရောင်းချင်စဲမရှိအောင်ရက်ပြရမယ်ဆိုတော့လူသားရဲ့လလကွင် ဘုရားကဖေဖေရမှာဖြစ်ပါတယ်။နောက်ထပ်ဥမာတစ်ခုနေနဲ့ဥမာဘုရားသခင်ကဘာဖြစ်လို့အဆုတ်ကင်ဆာသမားတွေတွေ့ကြမှာဆွတ်တောင်းခဲ့တယ်။ဤဘာဖြစ်လို့ကင်ဆာယောဂအဆုတ်ကင်ဆာကိုဘာဖြစ်လို့ဘုရားကဟိုဤကဘာမေ့ကြာမဖယ်ရှားပြစ်လိုက်တာလဲ။အကြွေဘုရားကအဆုတ်ကင်ဆာကိုရပ်ပြရမယ်ဆိုဘုရားမလုပ်ရမလဲ။နံပါတ်၁စိလေမထောက်တော်သူထောက်တော်သူမရှိအောင် select ထောက်သောထောက်ချင်သောသူရဲ့ nlm data တဲ့ဆရစ်မထောက်ချင်ဖခင်ကရက်ပြရပါမယ်ဒါမှမဟုတ်သည်ဆရစ်မယောင်းချင်သောသူရှိမရှိအောင်ဆရစ်မယောင်းချင်တဲ့ဆိတ်ရှိအောင်ဖခင်ကရက်ပြရအောင်ပဲဖြစ်ပါတယ်ဆိုတော့မိတ်ဆွေ Heya can you thing a 78မှာဖခင်သခင်မပြောထားသလဲဒါရပြမိတ်တော်မူဒီကလာကြတရားစီရင်ကြကုန်က English ကျွမ်းစားမှဆိုရင် come let us reason together la tu tu kwa tai bin suin nui ya aw bhaya thakin ga jma ro ni sin tat da ma jma ro go saye lo maphan say go ha la thai na pyar na tha nga pyo thal lo so bhu jma ro bhaya thakin ga saye lo maphan san tha bo tu do jma ro ya tai go bhaya thakin ga lann la tho ywe che kwin go jma ro go pe tha de saye so yin saye yau ma ဘဝဘဝနောက်သူကိုတိုင်းစုံပြတ်ချက်မရှိဘူးကိုတိုင်းပရိုဂရမ်သူရဲ့အတွင်အထက်မှာပရိုဂရမ်လုတ်ထားတယ်ဒီတိုင်းပဲဒီဆက် युग ကဂျုံလိုမျိုးပဲသူများခိုင်းတာကိုလောဖို့တွက်ပဲဖြစ်တဲ့ဆိုတော့ဖယားသခင်ကကျမတို့အထက်မှာရှိတော့လွတ်လပ်တော့လွတ်လပ်ခြင်းကိုဖယ်ထုတ်လိုက်မယ်ဆိုရင်ကျမတို့တွေကဂျုံဘဝကိုပြင်ပြီးရောက်သွားလိမ့်မယ်ဂျုံဘဝထက်တောင်စိုးမယ်ဘာဖြစ်လို့လဲကျမတို့ဂျုံသခင်တွေရဲ့ ကိနေရင်စဲမှုကိုကျမတို့တွေကခံနေရမှာဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အဲ့ဒါကြောင့်မို့ဘုရားသခင်ကဘာပြလို့အဲ့ဒီမုန်တိုင်းကိုမရက်စေခဲ့တာလဲဘုရားသခင်ကဘာပြလို့ရဗိုင်းရပ်စ်4ကိုအစ်ဘာမီအချိန်ကနေပြမမမမျိုးပြလိုက်တာလဲကျမတို့မေကုံမေတော်အခါမှာနေဆွေတခင်ခရစ်တော်ဘုရားဤလောကမှာသူကြွလာတော်အခါမှာစာတန်ကဘာလို့ကိုစာခဲ့တာလဲ တော်ယေရှုဖရာကိုခမီးတော်ဖရာ ਨੇ ဝေးກွာအောင်သူໂຈຊາခဲ့တယ်မ밌ລະສາ დან ကຄຣິດຕໍ່ຊີຄຣິດຕໍ່ນິດຈင်ຄໍາປີນາໄປມາສາ დან ກະຄຣິດຕໍ່ຊີကိုລາລະແດລາລະແດຄໍາວ່າບາပြောໄດ້ရှင်မັດຄຣິງຄັນຍິໄລງແດຕົມມາຈາກຄຣິດຕໍ່ພະສາຊຽງປີນາໄປມາໂຕຍ ên ກໍໄປສາແດໄປສາແດຄໍາວ່າສາ დან ກະໂຕບາပြောໄດ້ແດອີ່ຍောက်ແຄເດໂຕກໍຫມົກພິດຊິຈິນກະອະເມດຊີດໍວາສາ დან ກະດິຂິນຍິຊິກໍ ဒီတောက်ခဲကိုမှုတ်လောက်ပြလိုက်ပါလို့ပြောတော်ခါမှာယေရှုပါပြန်ပြောခဲ့တယ်လေအငယ်လေးမှာယေရှုကလည်းလူဒီမှုတ်အဖင်တဲ့အသက်ကိုမွေးရမီမဟုဖရာသခင်မိတော်မူသည်။တမရအဖင်အသက်ကိုမွေးရမီကျန်းစာလာပြီဟုပြန်ပြောတော်မူ၏လူကမှုတ်အဖင်အသက်ရှင်ရမှာမဟုတ်ဘူးဖရာသခင်ရဲ့နုတ်ကပတ်တော်အဖင်အသက်ရှင်ရမယ်လို့ပြန်ပြောတယ်တတရားသွေးဆောင်ခြင်းမှာ ဘာပြောခဲ့တယ်လဲကြကြအောင်အငယ်ရှိကိုမစခရင်ခင်ကြီးလေးအငယ်ရှိကိုတပန်မာနာသည်ယေရှုကိုအလိုမြင့်လားစွာသောတောင်ပေါ်သို့ဆောင်၍ဤလောက၌ရှိသည်အံ့သောတိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏ဘုံစည်းစိမ်ကို၎င်းပြညွင်၍ကိုရဒီငှောက်ကိုညွပြကိုကိုွယ်လင်ဥညပြိတော်မာပြကိုကိုွယ်လင်ယခုပြလေတမားတို့ကိုငါပေးမည်ဟုဆိုလေတွေ့လားမတွေ့ စာတန်ကသူကိーーုကွယ်ပွင့ーー်ရံတွဲဆိုအလွန်မပင်လို့ချင်တယ်။အစ်ကပါမကြီးကသူကိုကွယ်ပွင့်ရံတွဲဆိုအလွန်မပင်လို့ချင်တယ်။ဒေါ်တာအမြနဲ့ပြဝသောဤကောင်းခင်တမန်။တပါမကြီးကိုပြုတ်ကြလာသောဤကောင်းခင်တမန်ကသူလိုချင်ဆုံးအရာကပါလဲ။ဝုပြကိုကွယ်ချင်းတောင်းခင်နိုင်ငံမှာသူဒီချိန်မရခဲ့တဲ့ဝုပြကိုကွယ်ချင်းကိုတော့အလွန်မပင်လို့ချင်တယ်။ အရာကြောင့်လို့မင်းဆွေလူသတ်မှုဖြစ်တော်အခါမှာသင်ဖျားကိုအပြစ်မတင်ပါနဲ့လူသတ်မှုကိုဖြစ်စေတာအရာမဟုတ်ဘူးငါပြတ်မှုကိုဖြစ်တော်အခါမှာသင်ဖျားကိုအပြစ်မတင်ပါနဲ့ငါပြတ်မှုကိုဖြစ်စေတာဖျားတဲ့ခင်မဟုတ်ဘူးတိမကြခင်တော့ကအဆက်တုံနေရံစပီလေးမတင်းချစ်ခံရတဲ့ပြီးသူလူထုတွေတရားမျှတမှုကိုတောင်းဆိုတဲ့တရားမျှတမှုလေ သမီးမြင်တော့ခါမှာဒီမကောင်းမှုကိုဖြစ်စတာဖရာလို့သင်မတင်ပါနဲ့ဖရာကိုသင်အပြစ်မတင်ပါနဲ့ယဉ်စုကလှောက်ဆောင်သွားတာဖြစ်ပါတယ်မေဆွေသင်ဖရာဤလောကမှာရှိသောမကောင်းမှုအကောင်လုံးကိုဖရာသိခင်ကိုသင်ကတခင်ကိုပဲရက်ရက်တန့်စင်ချင်တာလားအဲ့လိုမျိုးရက်တန့်စင်ချင်တဲ့ဆိုရင်သင်ရဲ့စိတ်အနေလုံးသားမှာသင်ရဲ့အသက်တာမှာဖရာသိခင်ပေးထားသောလွန်နှချင်းတရားကို သင်ကထုတ်ပီးခိုင်လိုက်တာနဲ့အတူတူပဲအဲ့ဒါဆိုရင်သင်ကဆက်ရုပ်ပဲဖြစ်ပါလိမ့်မယ်ဆိုတော့사단ကကျမတို့ဒီနေ့ဒီချိန်မှာအဲ့ဒီအလိန်ကိုကျမတို့ ленной တာမကောင်းမှုတွေဖြစ်နေတော့အခါမှာဒါကိုဖြစ်စေတာဖျားပါလို့사단ကကျမတို့ леннойida ဘာမှမရှိတော့သူပေါင်းများများဆောင်ကอี사단ရဲ့အလိန်ကိုယုံကြည်ပြီးတော့อีအလိန်ကိုအာရပါရဝါမျိုးထားကြတယ်ယုံကြည်ကြတယ် ဘဝဇံ can you throw and a linga ma blue set ပြောထားတယ်။မွေကလည်းသင်တို့သည်အကံအမှန်သိရမည်မဟုတ်။အเจ้าမူကထိုအသီးကိုစားသောနေ့၌သင်တို့သည်မျက်စိပွင့်လေလည်းကောင်းမကောင်းကိုသိရ။ဘုရားသခင်ကဲ့သို့ဖြစ်ကြလေတန်းဖြစ်ကြလေမည်ဟုသင်တို့ဘုရားသခင်သီတော်မူသည်ကိုမိမအားဆိုလေတွေ့သလား။သင်တို့သည်ဘုရားလိုဖြစ်မယ်ဘုရားလိုမျိုးမျက်စိပွင့်လာမယ်ဘုရားလိုမျိုးသိမယ် အာဒနေအမဘာပြောတယ်လဲ။ဖယားသခင်ကကောင်းသောရာကိုသင်တွတ်တမင်ထင်ချန်ထားတာ။ဖယားကတရားမများတတ်ဘူးလို့အာဒနေအင်ဝါကိုသူပြောခဲ့ပါတယ်။မိတ်ဆွေဒီကနေ့ဒီချိန်မှာဖယားသခင်ကကျမတို့သိတ်ချတဲ့အတွက်ကြောင့်လွတ်လပ်ခြင်းကိုပေးထားတယ်။ဆိုတော့မိတ်ဆွေကျမတို့ဘေးနာကျမတို့အသက်တာမှာဤလွတ်လပ်ခြင်းကိုပိုင်ဆိုင်ပြချင်းရှိနေတဲ့အတွက်ကျမတို့ဖယားသခင်ရဲ့သင်ကိုအလုံးမပင်ရှင်းနေတယ်ဆိုတာကိုဉာဏ်အမြဲတမ်း ဒဲ့ဒီရပါ။ဥမာပြင်ကျမတို့ရေ။အဲဒါဝါဝါနာဒီရွယ်လိုက်ကျမတို့ကာမခွင့်ရှိတယ်။ကျမတို့ကာမခွင့်ရှိတယ်လို့မျိုးကျမတို့တွေ ဒီအန္ဒီယခင်ရှင်စွာကာမဘွဲ့ရင်တွေကျမတို့မှာတော်ဝင်ဝတ္တရားရှိပါတယ်။အရဲ့သောက်ပြီးတော့မှကားရီမောင်းခွင်းမရှိပါဘူး။လင်ရင်ပိုင်ဆိုင်သောသူတွေလည်းလင်ရင်မောင်းခွင်းရှိပါတယ်။သို့တော့လင်ရင်မောင်းပြီးတော့မှအဆောက်အုံတွေကိုလိုက်ပြီးတော့မှဟိုဘနတိုက်တံမျိုးတွေလောက်ခွင်းမရှိပါဘူး။မိတ်ဆွေဖယားသခင်ကကျမတို့ရောက်တိုင်းကိုလှလတ်စွာရွေးချက်ခွင်းကိုပေးထားပါတယ်။သို့တော့ကျမတို့ရဲ့အနေလုံးတော့ကျမတို့ရဲ့အသက်တာကိုဖယားသခင်ဘာမှကျမတို့ပုံအပ်ထားပြီးသောအကာမ ကျမတို့ဘုရားသခင်အလိုတော်တိုင်းအသက်ရှင်နေဆိုရင်ဘုရားမှာပျော်ရွှင်မှုတွေရရှိပါတယ်။ဆိုတော့မိ쇠ကျမတို့ဒီကဘာမြကြီးကဘာတွေဖြစ်ပြနေသလဲ။ဤအပြစ်တရားကဤကဘာမြကြီးကိုဝေလာပြီးနောက်ပိုင်းမှာတကယ်ဘာတွေဖြစ်ပြနေသလဲ။ဗျာဒိတ်ကျမ်းမှာကျမတို့ကြည့်ကြရအောင်။ဗျာဒိတ်ကျမ်းမှာသခင်ယေရှုဖခင်ကဘာပြောခဲ့သလဲ။ အဘပြ alet 5157တောင်းရှစ်မှာဟိုညဖော်တော့ငယ်ဤအသက်ဆာဆောင်း like ကဘာဦးကပြင်စင်းဝင်တော့မျိုးကြီးကအပေါင်းတို့သည်သားရဲကိုကိုွယ်ကြ၏ဤတံပိုင်မှာဘာပြောလဲဆိုတော့ဒီနေ့ဒီချိန်ကြာလို့ရှိရင်ဤကဘာမျိုးကြီးတဲ့မှအပြည့်ဝင်လာမယ့်ဆိုတော့ကိုဖယားကတိတယ်အပြည့်ဝင်လာရင်ဘာလုံရမလဲဆိုတော့ကဖယားသခင်ကတူတင်ပြီးတော့မှစီမံခင်းပြလို့ထားတာရှိပါတယ် တပအူအစာကပင်ကိုမြသောဘုဒ္ဓငေအစ်ကပန်ကြီးအစာအစာအပြစ်တရားမဝင်ခင်တည်းကနေပြီးတော့မှသောတငေကိုဘုရားသခင်ကပြင်စင်ထားပါတယ်။ဆိုတော့ဘုရားသခင်တမန်လှလစွာရွေးချက်ကွင့်ပေးသောအခါမှာသူအတွက်အရင်ကိုအနေများပါတယ်။ဘာဖြစ်လို့လဲ။သြိယသားကိုသူနဲ့ဝေးกว่าသောအနေရကိုသူကဟိုဟာဖြစ်စီတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ စရောမိတ်ဆွေ جماعه တို့ဒီကဘာမြည်ကြီးရမကောင်းမှုတွေကိုဒီကို جماعه တို့ကရှင်းထုတ်ပြရမယ်ဆိုရင်ဘယ်လိုရှင်းထုတ်မှာလဲ။သခင်ခရစ်တော်ဖရားကဣကဘလောကဒီမှာရှိသမျှအပြစ်တွေရှက်ကြမှုတွေအကုန်လုံးကိုသူယူဆောင်ခဲ့ပါတယ်။ဖရားသခင်ကအပြစ်တွေမကောင်းမှုတွေအကုန်လုံးကိုသူရသားပေါ်မှာတင်ထားခဲ့ပါတယ်။ သမားတို့က ion တွေးရမှဉာဏ်ပဲနှိမ့်ဆက်ခြင်းအကောင်လုံးကိုဘုရားသခင်ကသူ့ရဲ့သားကိုခံစီခဲ့ပါတယ်။ The conqueror ပြက်က इलोक အကိုသလာတော်အခါမှာဘုရားရဲ့မျက်တာကိုဖော်ပြပိုးရင်အတွက်ဒူလာခဲ့တယ်။ဒါမဲ့သူပြန်ရရှိလိုက်တဲ့အရာကဗာလေ။ Moon itch. ဉင်းပဲစင်။လောကဓာတ်တိုင်းမှာအသိခံခြင်းပဲဖြစ်ပါတယ်။ဒီတိုင်းမဲ့သူ့ရဲ့အဆက်ကိုသူပေးလိုက်ရတယ်။ ตุปิไลရပါတယ်เมษွေသွားသိမဲ့เมပါနဲ့คุณတော်ကဘာว่าတော့မကောက်မှုကိုပြည်လုံးနေတဲ့အမျိုးသမီးကသခင်ခွတ်တော်ဖရာကသူ့ရဲ့အပြည့်ကိုခွင်လွန်ခဲ့တယ်။ノーอิခိတောကဘုရားသခင်ကအိကပါမီးပေါ်မှာရှိတော်လူတွေအကုန်လုံးကိုပလောက်ချစ်တယ်လေဆိုတော့ဘုရားသခင်ကလူတွေနှစ်ပေါင်း120တတိုင်အောင်ด่าရပွင့်ရင်တွေ့အခွင့်ပေးခဲ့တယ်။ဘုရားကသိစ်တယ်။ ညောင်နဂိုလည်းနိနဝေမျိုးမှာသွားပြီးတော့မှမဘလို့ခိုင်းတယ်တရားဟောခိုင်းတယ်နိနဝေမျိုးသူမျိုးသားတွေနှောင်ဒယားကြလို့နိုနိနဝေမျိုးသူမျိုးသားတွေအ යන් ကိုစိုးပန်းကြတယ်နှောင်ဒယားလို့နှောင်ဒမရရင်ဤနိနဝေမျိုးကိုဘာလို့မလဲဖြက်စီပြစ်မယ်ဘုရားသခင်ကနိနဝေမျိုးသူမျိုးသားတွေနှောင်ဒယားတော်အခါမှာနိနဝေမျိုးကိုဖြက်စီခဲ့သလားမဖြက်စီခဲ့ပါဘူး အမကတဲ့ဒါဝိတ်မင်းကြီးဒါဝိတ်မင်းကြီးကလူသက်သမားငတ်လိန်သူများသားများကိုပြစ်မာတော့သူအရာသခင်သူကိုခွင်လွန်ခဲ့ပါတယ်အမနာရှိကဘလောက်တိဆိုတဲ့လေတာသမီးတွေကိုရုပ်တုတွေပေါ်မှာဒူဇော်တော့အီမနာရှိကတာဖြစ်တယ်လေ ကျမတို့ ਨੇ မနာရှိကိုကောင်းတဲ့နိုင်ငံမှာကျမတို့တွေ့ရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲ။ဘုရားသခင်ကဂရုဏာနဲ့ပြဝတော်ဘုရား။ဘုရားသခင်ကချစ်တတ်တော်ဘုရားဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ထက်ခါထက်ခါတည်းလဲကျမတို့သက်တာမှာဘုရားသခင်ကကျမတို့သိတ်ချတဲ့အကြောင်းလက်ဝါးကတိုင်ကိုကြည်ကြရအောင်။တခင်ခွစ်တော်ဘုရားလက်ဝါးကတိုင်မှာရှိနေတော်ရှိနေခဲ့ပါတယ်။သင်ကိုသိတ်ချတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။အတင်က 拍下过，别等，别等嘛！怎样破？怎样呃秒打？怎切刀秒打送刀了？看嘛！真拍下过，别等亲，别等吧，嘞妹！这汤。 the 985คนในนูเบมาลาคอมတင်ซิมโบจียีดิซีบ่เนาะดิอดมิตวีซ่าบ่เนาะသူရဲ့သတိနာမည်ကိုပေါ့เนาะအစွဲပြုထားတော့ပြီးတော့มาပေါ့เนาะနာမည်ပြထားတော့อีซิมโบจီကြီးကดิเลคซူပီးเรียကန်ဂျီจီမာပေါ့เนาะနှိမ့်မြုပ်သွားခဲ့ဗျလေမုန်တိုင်ပြင်းထန်ကြပြီးတော့มาနှိမ့်မြုပ်သွားခဲ့တယ်အဲ့ဒီမှာပေါ့เนาะအဲ့ဒီซิมโบจีကဆန်တွေကိုတင်တော့ซิมโบจีကြီးဖြစ်ပါတယ်အဲ့ဒီအချိန်မှာတကယ်ကိုကဘာဘုံမှာအကြီးဆုံးပေါ့เนาะดิเลคซူ ရရပေါ်မှာညမြုပ်သွားတော့အခါမှာလူ29ရ लाख ဖေးဆုံးသွားခဲ့ပါတယ်ဒီတင်ဘောကြီးကြီးညမြုပ်သွားပြီးတော့မှတလားလောက်ကြာမှဟောဗောနာဒီချင်းရဲစရာ golden life folk ကနေပြီးတော့မှတချင်းဘုတ်ကိုသူရေခက်တယ်သူရဲ့တချင်းစသားထင်မှာကိုပြက်စီသွားတော့ isin moji အထူးသဖြင့်မုံတိုင်းမှာပြက်စီသွား isin moji အကြောင်းနဲ့ပတ်သက်ပြောတချင်းဘုတ်ကိုဆက်ခဲ့ပါတယ်အဲ့ဒီကျင်းမှာပြောရဆိုတော့ဒီတင်ဘောကြီးညမြုပ်သွားတော့အခါမှာ ဖယားရမျက်တာကပဲရောက်သွားတာလေဒါမှမဟုတ်ဒီဥအဲ့ဒီချင်းကပေါ်တော့ဒီလေလိုက်တယ်မှာလွင့်သွားတဲ့မိနစ်ပိုင်းนาយပိုင်းမှာပဲလူတွေတတော်များများကနားထောင်ခဲ့တယ်နားထောင်တဲ့အခါမှာလူတွေပါမေးကိုမေးတာလဲဆိုတော့ဒုက္ခရောက်တော့အခါမှာဖယားရမျက်တာကပဲရောက်သွားတာလေဖယားကမရှိဘူးလားဖယားရဲ့အစ်စ်ကပဲရောက်သွားတာလေသူတို့မမျိုးကိုထုတ်ခဲ့ပါတယ် မေဆွေဖရာရဲ့အချက်ကပြတ်သွားသောအရာမဟုတ်ပါဘူးဖရာရဲ့အချက်ကအစင်မြတ်တာတိရှိပါတယ်ဒုက္ခစငရဲ့ရောက်ချင်းကျမတို့တက်တာမှာမကားမှုတွေတုံတွေးရချင်း coronavirus ရောကစားကအမေကိုရဲ့အမျိုးသားကိုချစ်တော်သူတရားဆုံသွာသောအရာကဒါဖရာရဲ့ဘုံတော်ကိုတံပြံသောအရာမဟုတ်ပါဘူးဖရာကစိတ်ကိုချစ်နေတုံးပဲဖြစ်ပါတယ် ပပလိုတီအရာတွေနဲ့ကုမိသားစုတွေကြုံတွေ့ရတာလေဆိုတော့တိုက်ပွဲမှာရင်ဆိုင်နေရတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဤတိုက်ပွဲကပါတိုက်ပွဲလေ။ဝိညာဉ်ရေးရာတိုက်ပွဲပဲဖြစ်ပါတယ်။ဤဘာမြင်ချင်းမှကြုံတွေ့နေရတဲ့ဤဝိညာဉ်ရေးရာတိုက်ပွဲ။ဘုရားသခင်ကစစ်စစ်မေတ္တာနဲ့ပြေဝရနေတယ်။ဒါကကျန်းစာ၊သမာကျရားကဖို့ပြတာလေ။ဤအမှန်တရားကထာဝရမှန်ကန်သွားမှာဖြစ်ပါတယ်။ တဖက်မှာရှင်သူရှိတဲ့အီယန်သူကရောဘလူယန်သူလဲရှင်ပေါ်လူဘလူဖော်ပြထားတဲ့အဖဲခင်ချောက်ငဲစနစ်မှာအချို့ကငါတို့ဒီအသွေးအသားရှိသောယန်သူတို့နှင့်ပြန်ဆိုင်တိုင်လန်ကြရသည်မဟုတ်အထွမြတ်တို့နှင့်၎င်းအာနာဇက်တို့နှင့်၎င်းလောကီမမ၌အစွတ်တရာပြသောမင်းတို့နှင့်၎င်းမောကောင်းခင်၌နှင့်တို့နှစ်ဆတို့နှင့်၎င်းပြန်ဆိုင်တိုင်လန်ကြရ၏ ရှင်းပေါ်လို့ပဲပြောထားတယ်ဝိညာဉ်ကြီးရတိုက်ပွဲဝိညာဉ်ကြီးရအနာသက်တိုက်ပွဲအသွေးသားနဲ့တိုက်ရတော့တိုက်တိုက်နိုင်ပွဲမဟုတ်ဘူးတို့တော့ဂျမရနှစ်တိုင်းအသက်တာမှာဘုဇုနောက်ကိုလိုက်မလဲခရယာနောက်ကိုလိုက်မလားဇာတန်နောက်ကိုလိုက်မလားဂျမရနှစ်တိုင်းတိုက်ပွဲဝင်နေရပါတယ်ဂျမရတို့ရင်ဂျိုတင်ကျန်စီတော်ជីမာတော်ဂျမရဒုက္ခရပွေးရင်အတွက်ဂျိုတင်ကျန်စီချက်ရှိခဲ့ပါတယ် တကယ်ရှိတဲ့ဆရာဝတေးအားကောင်ကကျွန်တော်ယုံကြည်နိုင်နေလေအေဂျင်စီတော်သူကဘာလို့လဲစာတန်ပဲဖြစ်ပါတယ်စာတန်ကဖ ياء ကိုစန့်တင်ပြီးတော့မှဒီပြည့်စုံမှုတွေကိုသူကြတင်စီစဉ်ထားပါတယ်သူရဲ့အေဂျင်စီကပါလေကဘာမြကြီးကိုကဘာသူကဘာသားတွေဒုက္ခရောက်သူလို့လုံမယ်ဒုက္ခရောက်တော့မှလူတွေဖ ياء ကိုအပြစ်တင်啊ဖ ياء ရဲ့ဂုံတော်ကိုလူတွေရှုတ်ချအောင်သူလုပ်တဲ့နယ်ဖ ياء ကိုအပြစ်ပုံတာမျိုး တလုံးချနေ။ဒါကသူကြိုတင်ပြင်ဆင်ထားသောအရာဖြစ်ပါတယ်။မိ쇠ကျမတို့ပြပောင်းကြမှာရှိသမျှတို့အရာဖရားလုပ်တယ်လို့ကျမတို့ထင်တယ်ဆိုရင်ကျမတို့မာသွားမှာဖြစ်ပါတယ်။စာတန်ရဲ့အလိမ်ကြီးကိုကျမတို့ကဝါမျိုးပြည်တယ်လို့ရုံချီပြည်တယ်လို့မျိုးဖြစ်ပါလိမ့်မယ်။အဲ့ဒါဆိုရင်ဖယားသခင်ကဣလိပြင်းမုန်တိုင်းကိုဖြစ်စေတာလား။ မဟုတ်ဘူးရန်သူကလှုပ်ဆေ都都ာင်သွားတယ်ဘုရားသခင်ကကျွန်တော်ရဲ့အိမ်ကိုမီးလောင်လှုပ်ခက်တာလားမဟုတ်ဘူးဘုရားသခင်ကကင်ဆယ်ယောဂကိုဖြစ်စေတာလားမဟုတ်ဘူးဘုရားသခင်ကအီကိုရိုနာဗိုင်းရပ်စ်ယောဂကိုဖြစ်စေခက်တာလားမဟုတ်ဘူးဘာလို့လုပ်တယ်လဲရန်သူကလှုပ်သွားတာကျမတို့တွေတိုက်ပွဲမှာတိုက်ပွဲဝင်ဆိုင်ယင်ဆိုင်နေရတော့သူဖြစ်တယ်ဥညင်ရတိုက်ပွဲမှာကျမတို့ယင်ဆိုင်နေရတော့သူတွေဖြစ်ပါတယ်မကြာခင်ရွေတော့ပွဲရှိပါလိမ့်မယ် ကျမတို့ရေကျမတို့ရဲ့ဘီနေကျမတို့နိုင်ငံကိုကိုစားပြုမဲ့အောက် छ မ်းမဲ့လူတွေကိုကျမတို့ကယူချေရမှာဖြစ်ပါတယ်။သင်ကဘသူ့ကိုွင့်ရည်ရမှာသင်ဘသူကိုယူချင်မှာလေ။ ဆွမ so, so ် ini, himself, Luckily, းအာ be, Hence, းနှခုတကူနှခုဣဆက်ကြွားမှာရှိပါတယ်။တ The sugar ဘောနော်ဒီဒီတကူကဘာတကူလဲဆိုတော့အပစ်တရားကိုပြောသလိုနေတကူကဖြစ်လာရင်ဖះမကောင်းဘူးဖះမကောင်းရင်ဖះကိုမဟုပြုမကိုကွယ်နဲ့ဆိုတော့ကျမတို့တွန်းအားပို့ပေးနေတော့ဆွမ်းအားတကူ။နောက်တကူကကျတော့ဖဲဇာတမဏဂါမကောင်းဘူးမကောင်းတဲ့အတွက်ကြောင့်ဇာတမဏနဲ့လုတ်ရက်ကနေပြီမှာဒု့ရလွတ်မြောက်ပွေရင်အတွက်ဘုသူစီကိုပြေးမလဲ။ဖះသခင်စီကိုပြေးမယ်။ အတက်တာမှာညံပနဲ့စိတ်မှုတွေကြုံတွေ့တော့အခါမှာမိသားစုတွေကွဲလွန်သွားတော့အခါမှာစိတ်မသာညီးတွားချင်းခံရတော့အခါမှာဖရာစီကိုပြင်းမယ်အဲ့တခေါနောက်တစ်ခုမေဆွေတဲ့အတက်တာမှာစိတ်ပြဲမှုတွေကြုံတွေ့တော့အခါမှာဖရာကိုသင်ဒေါသမဖြစ်ပါနဲ့ဖရာသခင်ကိုသင်စိတ်မဆူလိုက်ပါနဲ့အဖို့ဟိုတယောက်ရှိတယ်သူနေမကောင်းလို့စိတ်ခံသွားတဲ့ခါသွားတယ်သူသက်60လောက်ရှိပါတယ် တိတ်တဆေဆိုတော့ဒါတအားအသက်လည်းမကြည့်သေးဘူးသေဖို့လည်းတိတ်အချိန်မတန်သေးဘူး။အော်လူတိုင်းရဲ့အချိန်ကိုပေါ့နော်ကျွန်တော်တို့ဘယ်နှစ်ပဲအချိန်တရမယ်ဆိုတော့ဘယ်သူမှရွေးချယ်ခွင့်မရှိဘူး။ဆိုတော့သူဆောင်ဝင်ရတော့တွေ့တဲ့ကောင်သူ့ပါနေသွားပြီးတွေ့တယ်။အချိန်မှာဆောင်ကသူ့ဘာပြောတယ်လဲဆိုတော့ခင်မရဲ့ဇမားကြီးကအလုံးမပင်နောက်ကျသွားပါပြီ။ဖင်ကိုကုစားဖို့ရံတည်းဘာနည်းလမ်းမှမရှိတော့ဘူး။တင်မကြာခင်ွယ်လုံးပါလိမ့်မယ်ဆိုပြီးတော့မှမလုပ်ခဲ့တယ်လဲဆိုတော့သူရဲ့စိတ်မိတ်ကို ปาไปได้ป่ะแล้วอภวยอีกก็แหละข้าออนออเนี่ยเค้ามาบาပြောเลยจนบะนาจาล้วยซ้อดะล่ะหน้าตะข้าวเปลี่ยนปีบยอบ่ออสุบิรมาเสียงเปลี่ยนปีเมပါเลยเปลี่ยนเมได้อาคําเสียงว่าตู่บาเปลี่ยนบยอเลยซะไอ้มาเวกูเย็ดตอมิดาซุรินเนี่ยเปญตูแล้วเปลี่ยนปีนี่บาตะนี่ တင်ပြအလေးမဲ။စောအချိန်မှာအဖိုးကြီးကတအားဟိုစိတ်ဆိုးတယ်။ဒါဆိတ်ဆိုးဒီတိုင်မှာအိမ်ကိုကာမောင်းပြပြန်သွားတယ်။ဒီအဖိုးကြီးကဘလို့ဖိုးကြီးလဲဆိုတော့ယုံကြည်ချင်တဲ့ပြဝတော့ဒုတိယဖြစ်ပါတယ်။အစင်းတော်မှာတစ်တစ်စွတ်ပေါင်လှောက်စာလှောက်စာတော့ဒုတိယဖြစ်ပါလေ။သူအိမ်ပြန်နေတယ်။အိမ်ပြန်တဲ့ခါမှာဆောင်းဝတ်ပြောအိမ်ပြန်ပြီးတော့မှာ เธอก็ပြောฉันน่ะบ่เนาะโหไม่จากินสีเลยแม้สุบิรอมาเสียงว่าเปาะเลยตุเสียงหวนก็ตุหลุเปาะไปน้าป่ายมาตุแยกหยิ่งจิชินกะบ่ดอมาไม่ยิงใหญ่ขึ้นป่าวตุพยาก็เลยอึบไม่ตินมาปูตุแยกผิดอย่างตลอดเสียงหวนจิก็เต็มจากินกล้วนเลยแม้แล้วเปาะตอนขามาตุสิดซูเด้อตุไม่เปาะอยู่ไอ้ทะทิงโกจาได้ขามาตุไม่เปาะปูตุไม่เปาะปูตลอด တပြာဘတော်မအပြစ်မတင်ဘူးသူဒီခါနည်းအတိသူမလိုသလဲဆိုတော့ရဲရဲရုံရုံနဘအဘုဘရားပုံမှာအဆုံးသူသစ္စာရှိသွားပါတယ်မိတ်ဆွေသင်အသက်တာမှာရောကိုသင်ပါနေဂျုံတွေးနေရသလဲလူတွေတော်တော်များများကလဲဒီသေချင်တရားကိုအစင်သိမဖြစ်ကြပါဘူးကိုယမီတာသူဝင်သုံးသွားသောခါမှာ ตัวมันไม่ปล่อยจ๋าบออารมณ์วันเน่จีกวยจ๋าบาเดะตัวตัวอีกบาเมจิมาเสียไอ้หลุดดิกะปูปูปูไปแล้วมาหยาปยาลาบาเดะจีกวยวันเน่นี่แหละมิตาซุริกะปูปูไปแล้วมาหยาปยาลาบาเดะဒီခဏဒီချိန်မှာဒီဇမရေဟိုဘာနဆရာဝင်နေသွနာပြုတ်တွေကလဲ အရှိတမ်မှာကိုရိုနာဗိုင်းရပ်စ်ကိုဝါတော့တိုက်ခိုက်နေတဲ့ရှစ်တမ်မှာသူလေကြောက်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 နဲ့ပဲအီမုံတိုင်းတံကိုခံနေရပါတယ်။အီကိုရိုနာဗိုင်းရပ်စ်ရောကပိုးကိုတကဘာလုံးကဂျုံတွင်းနေရပါတယ်။မိသားစုတွေစိတ်ပူပန်မှုတွေညောင်းများစွာရှိပါတယ်။အီမန်တရားအမှန်တရားတစ်ခုကိုသင်ကိုပြောပြချင်ပါတယ်။အီအမှန်တရားကဘုရားသခင်ကတောင်းမြတ်တယ်။ ပြရသခင်ကအရင်ကကောင်းမြတ်ခဲ့တယ်လို့လက်ရှိအနာဂတ်မှာလက်ဆင့်တွေတောင်းမြတ်မဲ့ဘုရားဖြစ်ပါတယ်။အရင်အကြီးကြီးတော်ရာတစ်ခုကိုဘုရားသခင်သူ့ကိုသိစေချင်ပါတယ်။အဲ့ဒါမှလည်းဆိုတော့မကြာခင်မနေ့ပြန်ပါ။အစ်ကိုပါဒီသက်တောင်းသောအချိန်နင်ကျမတို့ညော်လင်းလို့ရပါလေ။1995ခုနှစ်မှာအော်စတြေးလျနိုင်ငံဒီတက်စမီးနီးယားပြနေမှာ။ညာနေ6နှစ်ခွဲပတ်ဝန်းကျင်လောက်မှာ သင်ဘောင်တင်းဘောကြည်တခုကပေါ့เนาะဒီတ다가တခုကိုဝင်တိုက်လိုက်တယ်အဲ့လိုဝင်တိုက်လိုက်တဲ့အခါမှာသင်ဘောရ140ပေးအကွာဝေးလာပေါ့เนาะကျိုးကျစသွားတယ်အဲ့ဒီအချိန်မှာသင်ဘောကျိုးစသွားတဲ့ကြောင့်ကောင်းမောင်းတ다가ပေါ်မှာကောင်းမောင်းနေတဲ့ကောင်းပေါ့เนาะ၄စီးလောက်ကရည်ထက်ရည်ကပေါ့เนาะပ150လောက်နက်တယ်အဲ့ဒီနေရာကိုထိုးကြွားခဲ့တယ် ဆိ so, ုအဲ့ဒီအချိန်မှာဗောနော်ဆိုကားတွေ discipline စီအဲ့လိုဖြတ်ပြီးတော့မောင်းသွားခဲ့တယ်အဲ့ဒီအချိန်မှာအဝေးကနေကားမောင်းလာတဲ့ဟောပါဗောနော်ဒီ Marilyn ဦးလေးတယောက်ကသူကားမောင်းလာတယ်သူကားမောင်းလာတဲ့အခါမှာသူသတိထားမိတယ်ခရိုင်တ다가ပေါ်မှာဒီချိန်မှာကားမောင်းလို့ရှိရင်မိကလဲနေတယ်ကိုပြီးသူစဉ်းစားရရှိတဲ့အခါကသူရှေ့မှာအခုလေးတင်ဖြတ်မောင်းသွားတဲ့ကားရဲ့မီးအလင်းက ပြောက်သွားတယ်မစစ်ရှင်းမှာပဲပြောက်သွားတယ်အဲ့ဆိုင်မှာ तू ဘာလို့လောက်တယ်လဲဆိုတော့သူဖြီးဖြင်းကားကိုအရှင်ရှော့လိုက်တယ်အရှင်ရှော့လိုက်ပြီးတော့မှသူဘရိတ်ကိုနန်နာလေးရက်ပစ်လိုက်တယ်သူရက်ပစ်လိုက်တဲ့နေရာမှာတဒိုင်းရိုးစတဲ့နေရာထိတ်ကိုဖြစ်နေတယ်အနောက်ကားလည်းဟိုရုတ်တရက်ကားကိုရက်ရလာဆိုတော့သူ့နောက်ကိုဟိုပါဘောတော့တိုက်တော့မလို့ဖြစ်နေတဲ့အခါမှာ มิสเตอร์เมริลิงကဘာလောက်တတယ်ဆိုတော့သူကားတက်မှာပါလာတဲ့မိသားစုဝင်နေကုန်းကားပေါ်ရည်းမြ мян ဆင်းမြ мян ဆင်းစုပြုံးမပါတော့ဟိုမောင်းချလိုက်တယ်မောင်းစားဆိုတော့ဘောနော်ဒီဒီထဲကိုမပြုတ်ကြရအောင်ဒီချိန်မှာဘယ်သူဘင်းတော့မှာကားလည်းထပ်လာနေတယ်ဆိုတော့มิสเตอร์เมริลิงကဘာလောက်တတယ်ဆိုတော့ ရက်ပါရက်ပါအချိန်မှာတဒါအီကကြောကြနေတယ်ပြုတ်ကျနိုင်မယ်ရည်သေးကိုအဲ့အချိန်မှာသူတိပေးတဲ့တန်ကိုနားမထောင်ဘဲနဲ့ဘတ်ကာကြီးလူပစ်ပါတော့ဘတ်ကာဒီစိကနေပြီးတော့အရှင်နဲ့မောင်းတော့ခါမှာသူရှိမှာပဲရည်သေးကိုပြုတ်ကျသွားပါတယ်တွတ်တော့သူရဲ့တတိပေးတဲ့ရက်ပါဆက်မမောင်းပါနဲ့ဆိုပြီးတော့လူတွေကိုသူရက်တော့ခါမှာကားတစ်စီးကသူ့နောက်မှာဟောတော့လူပြေးပြင်းနဲ့ရက်သွားတော့ခါမှာသူပြောတယ် ဒီရေထဲကိုမပြုတ်ကြပဲ ਨੇ လွန်မြောက်ခြင်းကိုယာရှိခဲ့ပါတယ်မစ္စမာရီလင်းကနေပြီးတော့မှကြိုးစားပြီးတော့မှလူတွေရေထဲခြိုက်ထော်ဟာပေါ့နော်ဒီမြစ်ထဲကိုမပြုတ်ကြပွရင်တွေ့သူ30ပြည့်ခဲ့တယ်သူရဲ့30ပြည့်တန်ရှက်ပါလို့30ပြည့်တန်ကိုလစ်လူရှုပ်တော်သူတွေက getting ရှင်မရခဲ့ပါဘူးစုံဖေးစုံသွားပါတယ်ဒီတိုင်းမိတ်ဆွေဘုရားသခင်က"သမားတို့ရောက်တိုင်း"ဤ โอ70 70ပြည့်သွားတော့အစ်ကဘာမြစ်ကနေဘုရားကတိမ်ပေါ်ရံ့အတွက်ကျွန်တော်တို့ကိုသူအလိုရှိပါတယ်တို့တော့ယေရှုပြာတာဒီတော့ကဆုခတွေနဲ့ဆုခစင်းတဲ့နဲ့ပြည့်သွားတော့အစ်ကဘာမြစ်မှာရှိတော့လူရဲ့အချင်းကိုသူဘလို့ပြောတတ်တယ်ဆိုတော့ယောဟန်ခရင်ငါ့ရဲ့၄၀မှာသင်တို့ဒီအသက်ကိုရအောင်ငါထန်တို့လာရှင်ကအလိုမရှိချာ တာရတ်သက်ကိုရပွေးရန်အတွက်1930နှစ်ကိမတဲ့တာရတ်သက်ကိုရပွေးရန်အတွက်လူတွေကခရစ်တော်သားလင်းပေးနိုင်တော့အဲ့သက်ခရစ်တော်စီကိုလာပွေးရန်အတွက်အစန္ဒမရှိကြဘူးမြစ်စွေအစ်ဘာမြကြီးကိုခရစ်တော်လာတာကဂျမတို့ကိုအီးပြစ်ဆောင်တော့အဆက်တာကိုပေးချင်တဲ့သူတော်လာခြင်းဖြစ်ပါတယ် ကြည့်နေမှာယောလာမဲ့အနာဂတ်မှာယောကျမတို့ရဲ့အသက်တံမှာပြပြဆုံးသောဘဝသက်တံကိုဘုရားသခင်ကအချစ်မှာတယ်။ဇမသိရဲ့လွန်ခဲ့သောအချိန်ကခက်ခဲမြောင်းများစွာသင်ကြုံတွေ့ရင်ကြုံတွေ့ရနိုင်မယ်။သို့သောလာပါသောအနာဂတ်ကပြည့်မှရှိပါတယ်။အဲ့ဒီညော်လင်းခြင်းကိုသခင်ခရစ်တော်ဘုရားကသင်ကိုပေးချင်ပါတယ်။ the concrete opya tu ye naine daw e lokama pyan na pi daw ma chu taw daw kha ma phebame ma shi ma le igbani ji doukha o chin na chin te chin na kin won daw igbani ji ga ni hlu myo poy yan twae tamor ke tin nai daw tu ga takin yeshu de ba de da ni phit par de တမရရအတိတ်ဆိ is, ုကနိမှျပွေးရံတွဲအစစ်သောပျော်ရှင်သောအတိတ်ကရအောင်လုံအောင်မြစ်ပြနေသောအစစ်သောတက်တာကိုပေးနိုင်သောအရှင်ကယေရှုဖုရားအဘဒါဒါလင်းဖြစ်ပါတယ်။စင်အဲ့ဒီဘဝကိုလို့ချမဒလာလို့ချနေစုံသင်ပြကျွန်မဆွတောင်းပေးချင်ပါတယ်ခဏလေးဥညုပ်ပြီးဆွတောင်းရ ကောင်းမြေမနိုင်ရှိတော်မှုတော်မြတ်စွာဘုရားသခင်ဤက바မြေကြီးကဒုက္ခဆင်းရဲတဲ့တပ်ဖြတ်မှုတွေမတရားမှုတွေနဲ့အာတမမှုတွေနဲ့ပြည့်ဝနေပါတယ်။ဤရာကလုံးကိုကျွန်တော်တွေ့နေသောအခါမှာဒီခါလီကြရင်ကျွန်တော်တို့ဒီကိုယ်ရဲ့ကောင်းမြတ်ခြင်းကိုယ်နဲ့မြတ်တာကိုကျွန်တော်မြင်သွားတတ်ကြပါတယ်။ဒုက္ခဆင်းရဲတွေကျွန်တော်တွေ့သောအခါမှာကိုရောကိုအပြည့်တင်တတ်ကြပါတယ်။ကျွန်တော်ပညာကိုခွင့်တို့တော်မူပါမြတ်စွာဘုရားသခင်အသက်ကို ကိုယ်တော်သားရင်ပြနေပါဗါးဣတာရတဲ့ကိုကျမတို့ရောက်တန်းရရှိပွင့်ရံအတွက်မာစာတော်မူပါဂရောရှင်ဖျားဇာနာသောဖျားသခင်တာသမိတွေထဲကတချို့ကျမကြီးလူအကြပါတယ်တချို့ဖျားနာနေတယ်တချို့တွေစိတ်မသွာညီသွာချင်းကိုခံစားနေရပါတယ်တချို့လဲအိမ်တော်ကွဲတာမျိုးတွေကြောင့်တွင်းနေရပါတယ်ကိုရောဣတာသမိများရောက်တန်းကိုတောင်းကြီးပြီးလမ်းပြပို့ဆောင်ပြီးတို့တို့အားမာစာတော်မူပါ tarategu itadamiya tan yashiboyen twet mne pyan nai myawlin chin pye tapyan pyan le be no thal lai do ta din mya phet nai boyen twet ma sa petana ro ma mi chang sit taw do kha ma dabadi do ta ro shi krito yi namago mi pye sit taw ma ipa amen သမားရော now ဘာပေါ့နော်ဒီအပိုင်းလေးမျောလင်းချင်းပြေလို့ထားချင်းစင်စာလေးလာချင်းကိုတဖန်ပြည့်နယ်ပြီးတော့မှသူတကွာပါဝင်ပေးဖို့ရန်အတွက်တဖန်ပြည့်နယ်ပြီးတော့မှဖိတ်ခေါ်ချင်ပါတယ်အားလုံးကိုဖ ia သခင်ကောင်းကြီးပေးပါစေ